Season 8.
chanziga alu shi. Lala ari niya abu biya biya bire ayai abje Lucifer niya. Soro problemnya apa saja? Jauh jauh bami ni lah si. Kau ni itu mana soro? Macam mana? Ino kan dia tu dia jual biya kini kau kan ada balik. Sika nawi. Rasa ini tinggu kau ni teman ni tu dia lupa jual tinggu asalnya nak cah. Kaya no, ni kau ni teman ni lupa si pion. Si cah mana tapi. Anak Ino kan dia ni ada kau ni mah. Kau ni teman ni orang tinggu lupa ni cah si. Anak Ino kan dia lupa semua. Ami. Macam macam orang tu di muihkan tahu ni macam, kau ini mana di, sihka, nama ni macam ni, kalau kalau kau ini mana macam ni, biu kunci yang biu ramu, no, aku lepas suruh, ah, kalau kau ini kau ini macam lu, macam shop kau ini, kau kau ini kau kau, lepas sihla kau macam lu lu punya apa, no, suruh yang lain lu punya lagi, so, jadi nak balas suruh, piala cakap aku lu sebab ni macam mama sarung dia cakap tu, kau ini suruh. Piala lalu lopie soalnya, ia tu. Piala lalu lopie soalnya ni sudah kau ni mah, masih, no? Soalnya kalau kau ni mata kau je dah, ha, ilusi bau piala tengah kau ni kacau lagi, menemanu, nebalu ni kacau lagi, ilusi bau tu yang masih, no? Piala kau ni nebalu ni kacau siapa bau masih, no? Atau ada lagi kau siapa, masih? Pasti ada apa kau tu? Ilusi bau kau ni dia bau bau jamah, kena, mau ni lekam apa, bila siapa nak bau jamah? Lena ulang cah, ada apa yang kita bawa ulang cah le, si kebun ini dia bawa pasu cah. So pelayan Lucifer, lama singkai ber, mahal. Amin. So, kau ni cuma Lucifer dah dijual cah le, mana salam jenis ini loka mah, lagi rumah. So pelayan lu pasir ni kama, pelayan bi lu lu bi kau ni cuma di mana sura. So. Sapan segelai muka, kau ni teman di luye awam sih. Dah jumpa orang ruh piaga, kau ni teman ni ama sapu siaca, masih macam ni. Sapan segelai jumpa ruh pasang segelai piaga, kau ni teman ni ni ama pasang bica. Tapi cakap orang kamera jor, kau ni teman awam kau, sahaja awam cakap orang dia kritik aku, kau ni teman dia lebih pasang dia kaya ni lebih cantik lagi. Macam ni jumpa ruh kehujan. So piani yang itu cek kaya lekar jauh, jauh lebih piaga penyang lebih restore lagi so ini, kau ni mana tahu ni do amuika tanah yang piani restore lagi, amen? Dah jauh, tahu tu mian le, ni apa ni teman ni tanah, you're like an angel so don't underestimate me. Aku kuat, apa? Nampaknya ni tanah kau ni teman tanah ni tanah tu cakap dah jauh. Kebab apa macam mana? Kau tengok, kalau api itu saya kau tengok tadi, cina tanah tu niat tak? Terus dah kita dah mendir, mendir, cina macam sah, no? Terus dah cina dah nampak piya, macam sah tak macam? Kini macam sah, cina net proses cina sah macam? Amin? Entah kau, ni ni jipu macam sih tu niat alam dia kau macam mana niat? Entah macam, kalau soleh piya soleh cima ni mukju ni tu niat le, piya yang dalam naga. Di masih dia ki sound ki juga dia, tapi memang ubi nama binti pun ada, kena. Kalau kalau ki sound ni, kalau wajib kita buat ni, solo lah mahal tu. No, ye sound dia kalau nak buat ni kita yang orang ini. Amin. Kalau dia cerita apa yang mahal, terus solo dia apa ni? Kalau nak ni ada lah, dia ni dia bukan. No, kalau ye cerita, kalau piana ni luna jaga, kau pergi solo kat dia di bawah, piana ni luna jaga sesuai ye jodoh. Kalau dunia biasa jalan, kau boleh jalan balik. Dunia biasa jalan kan? Sesuai ini. Rasu ini, kau boleh jalan mana sura biasa kau mana lah sesuai ini mana. Sesuai ini. Biasa kau mana sura biasa dia mana lagi lagi tu jalan. Nino, nino kau boleh kau jalan. Nino biasa kau boleh kau kau kau. Jadi orang biasa kau kau lagi jalan. Biasa kau kau apa macam tu? Alah, alah. Jadi kalau kita macam ni sahaja. Curi kata lo, kalau sudah ni nesar, curi ni nesar, biasa tu, nunggu pada orang kan, lima persen macam tu kan, curi kan him ni biasa tu. Kalau dia ni dia, ni apa hari tu, lain dia macam tahu ni cara tu ni, dia kira bukan macam ni. Dia kira cuma tu, kau buat je mana tu ni, ya kan? Sesuai yang mana tu ni, kau buat je mana tu ni, ni betul tak? Tiada dia ni cara kan? Sesuai yang mana tu, suruh dia. Kalau
พระองค์ก็ลูกผันเส้นเนี่ยคําว่าลูกก็ปิดสงสัยผันเส้นเนี่ยเออพระองค์ลูกผันเส้นเนี่ยคําว่าเตตุยตาลีพี่ก็ผันเส้นเนี่ยอะเปียวผันเส้นตาลีพี่ก็เนี่ยตัวเนี่ยถูกโซ่สั่งผันเส้นเนี่ยแล้วทีเนี้ยชักกว่ายินซองน้าเนี่ยทาวน์แล้วพระองค์ลูกก็เกเรคําว่าไอ้ฉิ่นนี่ไอ้ไอ้อย่างเนี่ยมี restore ลงแล้วส่วนพระองค์ลูกก็เกบี้ส่วนยังบาที่ก็เกเรนะอะเปียวก็เกเร ตัวเนี้ยมวยการตาพี่โมเบกตัวเดียร์เนี่ยเชื่อตัวเนี้ยดูโซซังโบยังเกล้าเพื่อนอ่ะโซซังเพื่อไม่อยากมาเชื่อพี่อาเอชเชื่อจะทำแบบนี้สุดเพราะโซซังเพื่ออยากได้อัตตาพี่ลาได้ที่พี่อากาจะรู้ว่าพี่สุดเลยไอ้พี่สุดจริงๆแล้วปานนี้เป็นตัวอะไรส่วนตัวเนี้ยจะรู้ในใจก็สั่งยินเลยเป็นตัวแล้วจะเจอเรื่องพัดเลยเจอเรื่องพัดเลยคำว่าเจอเรื่องมาจะรู้บาลีด้วยอะไรส่วนสั่งยินเลยด้วยพี่อากา ถ้าไอ้สัตว์ใหญ่ที่อาจจะพยายามชุดดำบางส่วนมาเนี่ยจะรู้ว่าพิสูจน์ได้ชงได้ปองด้วยเนี่ยสวยขอเรียนนับจากไอ้สัตว์ใหญ่เนี่ยมาจะรู้ในนาทีเดียวเรียนชีนะพยายามกับพี่กูดูเลยตัวเทียนอะไรแบบนี้ไหมล่ะตัวเทียนอะไรจะรู้ว่าอะไรตัวเทียนตัวเทียนเนี่ยตัวเนี่ยสัตว์ใหญ่มาเนี่ยสัตว์อะไรไม่รู้สัตว์ฮัลโหลรู้สัตว์อะไรตัวเทียนอัตตาโมตุกะ ช่วยเอาเงินเอาพี่ไอ้ตันนั่งบุญละเชียร์เอาพี่ตัวเนี่ยตัวเลี้ยงสักเสร็จแล้วตัวเลี้ยงอ่ะตันดูวิเชียร์ก่อนเลยตัวไอ้ตันนั่งกันนี่ไล่เนาะพี่อ่ะนั่งกันนี่ตัวเนี่ยเอาไม่รู้ชื่อเอาลูกนั่งกันนี่ตัวอะไรบ้างเลยเอ้าพี่อ่ะทำไม ดีทำไมไม่คุยอะไรสักคำพี่อาตุกุลโอเทอยู่เลยเดียวเนาะโอเทอาจจะเจอเราไหมโอมีโอมาเจอเดียวนะฮะยังชอบโอมีนะพูดเราเชื่อโอเทจะโน้ตโอจีโมโอมีอะไรตัวเทนเนี่ยตัวสั่งบ่งเนี่ยโอเทนเนี่ยโอมีสั่งยังไงลงมาชั้นตัวประกา ตัวตัดตัดตัวที่แต่เราได้ยินตัวเส้นนั้นเราจะใส่ยาปวดตัวยาเมย์ตายเราไม่นานตัวยาเมย์พี่อันนี้ยาวอีกเลยแล้วนั่นเราเนี่ยเราไม่รู้อะไรแบบนี้เลยเวลามาจากจีนเขาเข้ามาตัดตัดเนาะตัวที่งาตัวเด็กก็ลงเอาอินทรีย์เวลาทาร์เลยตัวเนี่ยนะพี่ยูไซพี่สุดทำไมโอเทเนี่ยโอมีสั่งยาอะไรตัดตัดตัดมาห้อง โอมีพิเตคามาโอมีก็กูเย่ชินิก้าพาโอพิลานในเมืองเลยสุดาตีละไม่ตีบุ้งสองพี่ไปเมืองตัวมั่งชิบุไอ้ฉันเอาปางโอเลี่ยงลงไปหน่อยฉันเอาเอ็นเอาลงไปหน่อยเดี๋ยวมาเป็นบุญยาไม่เอาโก้เป็นโอมีพิลานในเมืองเลยสุดาโอมีก็ลงมาไม่ตีบุไอ้โอมีก็ชินิเป็นโอมีพิเตเลยสุดาสองพี่ก็ แต่โอมีพี่เนี่ยพี่อาเอ๋สั่งยิ่งกูเดี๋ยววงคันจะพูดสิ่งกูรอเอ๋อาจารย์สิจูบไปอยู่ช่วยแม่สมิธเล่าเรื่องพี่บุรุษแล้วไอ้โอมีกูจูบพี่เรามาโอ้ลูกเด็กข้ามาไอ้โอมีพี่เราเพื่อยี่ห้ามาโมกี้เนี่ยพี่เอาชีวิตขนาดอยู่ยี่สังเกตเรื่องนี้มาโมกี้เนี่ยพี่เอาเรื่องนี้มาแล้วเลยสิยี่เนี่ยตัวโชคพี่เอาเรื่องแต่พี่เรื่องนี้ตัวปงตัวลูกยาก ยาวนะอ่ะมองงานนี้ปงตัวนี้ยาวเลยชีวิตยาวปงตัวนี้ขาดไอ้ลูกยาวๆเนี่ยปงตัวนี้ขาดเลยชีวิตยาวเลยขมาโอทิ้งซะบ่เด็ดนะไอ้ลูกเต้นอะไรชิมาโอทิ้งอะไรด้วยเนี่ยตัวปลาโอพิมละตัวหาเอ็นชิมาทาร์เลโอพิมละยีโอพิมละสเวตเต็มปลาโอพิมละโอทิ้งอะไรด้วยเนี่ยโอมีการตุปปาโอพิมละเลยมาดีแต่ไม่ตัวโอทิ้งเลยไม่ใช่ เราไอ้ลูกปงแสนเป้าหลับอีสุยตัวที่ลูกสูสีสีเนี่ยละตัวที่พี่พ่อเนี่ยโอเคดีลูกไม่เอาไอ้ยี่ห้อแหละโอเคสิ่งต่อสัตว์ตัวบาลอะไรสุยนี่นะนะยี่ห้อเนี่ยเอเรชินยานี่พี่พ่อเนี่ยชินยานี่มาจอบุตรบาลเช่นกันเลยเฮ้ยปุ่มเนี่ยสามีที่ตัวยาจีเนี่ยที่เดียวมาหรอเอาไปพี่เอเอ็นยานี่เชียวอย่ามาเล่นกูรู้ใจลูกปงด้วยมาเราคุณเลย พี่เอาเนี่ยจริงๆปงตัวเนี่ยปงตัวขาดแล้วตีมันหนาจริงๆแต่เป็นซาบิโอมานี่แหละการเรียกมาหรอสิ่งที่นี่ต้องรู้
တရားက तू ဖြစ်စေခြင်းနဲ့ပုံစံမှာအများကြီးရှိလာလို့ဆိုရင်အများကြီးရှည်နဲ့ပဲထိတွေ့ခိုင်းလို့ဘုရားဘာနဲ့မှာဖြတ်ထွက်တွေ့ရလဲအပူနဲ့ထပ်ထွေ့ရတယ်ဒါကြောင့်တက်တာပါဘာလို့လဲနော်အပူလေးလို့ရပါလို့လဲအပူလေးလို့ရနော်ရှောင်းရှောင်းမှုမကျိုးစားနဲ့ရောက်ကိုရောက်လာမှာနော်ဒါအပိစကလုံးမိုင်းနဲ့နော် အဲ့တော့နီလမ်းမီချောက်တဲ့အရာကရေတိရပြန်ပုံပြတ်သွားတယ်ဒါတော့အဲ့ဒီနီလမ်းမီချောက်သွားတဲ့အရာကိုဘယ်နဲ့ထပ်ထည့်လဲဆိုရင်မီးဖို့ရထပ်ထည့်ပူတာကမှနော်လေဗယ်1တက်တူနော်တေ့အောင်အမြဲတမ်းဖျားဖြစ်စေခြင်းတဲ့ပုံတရားထဲမှာတသမှတ်တည်းတင်ဟာဖြစ်တည်နေဖို့အတွက်တင့်အတွက်ဖျားကထပ်ဆက်ပြီးအပူတွေကိုအခွင့်ပေးတယ် အမေကျိုးရအောင်သူရဲ့အိုးဒီနဲ့အိုးကြီးဆက်ဆက်ရေးကျွန်တော်တချင်ဆိုရမလားကိုရောရှေအိုးတေကျွန်တော်အိုးမြေအိုးမြေကခါမတက်တော့ဘူးအိုးပြမလားအိုးမြေအိုးမြေရှောက်ကြီးနော်ပုံသေးမကန်ခြင်းတဲ့ကမှာဟလာနေလာမကန်ခြင်းတဲ့ကမှာမိဘူးမကန်ခြင်းတဲ့ကမှာအိုးပြမလားအိုးမြေအိုးမြေပဲကျိုးရတေတဲ့ဒီအိုးမြေပြနေပြီးသွားရလို့ရှိရှင်အိုးပြမလား ဖျားရဲ့လက်မှာလုံးဝအုတ်တော်ဆံမြင့်မလုပ်တဲ့ကံမှာဖျားဖြစ်စေခြင်းနဲ့ပုံစံပေါ်လာအဲ့တော့အဲ့ဒီနေရာမီးရတယ်အဲ့လိုမီးဖုတ်လိုက်တဲ့ကံမှာတစ်ခါလေကြာရင်ဟိုးအောက်မှာမြုပ်နေတဲ့လေခိုးနေတဲ့အရာတွေကအဲ့ဒီမှာစပြီးတော့ငါတက်တက်တက်မှတ်သားပါဖျားကလေကျွန်တော်တို့ကိုသူ့ပုံတံပေါ်လာဖို့သူလိုချင်တဲ့ပုံတံဖြစ်လာဖို့ဆိုရင်သူကဘာလို့ဆိုလို့အဲ့ဒါမင်းနဲ့ဘာမစိ
ုံစံမဖြစ်တော့ဘူးဆိုရင်အဲ့ဒီမီးဖောက်ပြီးသားအိုးကိုလည်းရိုက်ခွဲချိန်မှပြစ်လိုက်ဖို့ဝင်မလေနော် level 1 level 2နဲ့အပူခါရတာနော်နာလာပြီးမအောင်မင်းနဲ့ပုံမပေါက်ရင်မလုပ်ခါမလဲရိုက်ခွဲပြီးချိန်မှခါအောင်မှာဘာဖြစ်လို့လဲပြန်ပြီးအစကနေပြန်ပုံသွင်းမှဖြစ်တယ်အာမင်ကျိုးရည်နေတော့ဘာလို့ဒီကကြာခါမလို့စစားဘူးတချင်ရတဲ့ဆိုလို့ကောင်းမှာကောင်းတော့ဟိုရောရှင်အိုးတဲ့ကျွန်တော်ဘုံကြီးပေါ့နော်ခါမအိုးဖြစ်လာတဲ့ဘုံကြီးဆိုတော့ဘုံကြီးဖြစ်ရတာလို့ဒါပြဖြစ်ရတာအဲ့ဒီနီလန်းကိုလည်းကျွန်တော်တို့ကပြလဲတော့မယ်အဲ့တော့ကြားလာပြီးပြောလဲဆိုရင်လောက်တက်တော်သူဘိုးတဲ့လောက်အပ်တော်အရာကငါ့ကိုဘယ်လိုလောက်ရလဲလို့ပြောခွင့်မရှိဘူးသင်ဟာဖျားလို့ရှိရဲ့ဖျားလို့လည်းညီခဲ့တန်းပေါ်လာတဲ့အိုးဖြစ်ဖို့ဆိုရင်အဲ့ဒီ process အဲ့ဒီဖြစ်စဉ်အားလုံးကိုသင်ဖြတ်တန်းဖို့လိုတယ်မဖြတ်တန်းရင်မဖြစ်ဘူးဒါပဲဖျားရည်ရဲ့ကျန်တဲ့ကျွန်တော်ညီကြီးပေါ်မှာဖြစ်တည်နေဖို့ဆိုရင်ကျွန်တော်ဒီအဲ့ဒီဖြစ်စဉ်တွေကိုဖြတ်ဖို့ဖြစ်ရတယ်ရေနဲ့ထိတွေ့တဲ့အချိန်ရှိမယ်ပုံသွင်းခါတဲ့အချိန်ရှိမယ်အဲ့ဒီပုံသွင်းခါတဲ့အချိန်ကပြန်ပြတ်သွားနိုင်တဲ့အတွက်ဖျားကအမြဲတမ်းအဲ့ဒီပုံကံထဲမှာကျွန်တော်ဒီတီတက်နေဖို့ခံခံနေဖို့ဟလာသူကထားတဲ့နေရာမှာမြင်ရတဲ့နေရာမှာရှိနေဖို့ဟလာ display လုပ်လို့ရတဲ့အခြေအနေရောက်လာဖို့အတွက်အဲ့ဒီမီးတွေကိုဆင်းဆင်းဖြတ်ရပြီးမှဆေးချေအဲ့ဒီလိုဆေးချေပန်းဟိုးဆိုပန်းဟိုးရောင်ဟလာရေဟိုးဆိုရေဟိုးရောင်ချက်ပြီးတော့မှသူတို့ကိုနေရာတခြားကိုထိန်းတာထားလိုက်ဒီရတဲ့တိုင်းချက်ရောအဲ့ဒါကိုထိန်းတဲ့ကိုကြီးရဲ့ဆက်ဆံရေးတွေကြိုက်လားတယ်လားဒါတော့စစ်ကြည့်ရင်တော့ညကလေးစားလိုက်ကနာအိတ်လိုက်ဒီနာအိတ်လိုက်တဲ့တွေအွန်လိုင်းပေါ့နော်စစ်မပြေလို့ဒီကိစ္စအစမပြေဘူးနော်ဘာကြောင့်ဒီရလဲဘုရားကလိုရတာလဲဆိုရင်ကျွန်တော်တို့ကသူ့ရဲ့တာပိတာတဲ့ဘုရားသားပိတာတဲ့ဘုရားသားတွေဖြစ်လာဖို့ဟလားပြီးရင်ရှင်မင်းပိတာတဲ့ရှင်မင်းတွေစိုးစားတဲ့သူတွေဖြစ်လာဖို့အတွက်ဒီရကနေကြီးပေါ်မှာဘုရားခင်မဖြစ်မနေကျွန်တော်တို့ကိုပြုတ်ပြင်းတဲ့ဖြစ်စဉ်တွေဖြစ်တယ်။ဒါဒီဆက်ဆံရေးတွေ။ထာဝရဒီလိုဒီဆက်ဆံရေးတွေပါတော့မှာပေါ့။ယေကြီးပေါ်မှာပဲကျွန်တော်တို့အဲ့ဒီလိုပုံသေးခံနေရှိရဖြစ်တယ်။အဲ့တော့နောက်တစ်ခုကဘာလဲဆိုတော့တခင်။တရားကုသတခင်လို့ပြောတယ်ကျွန်တော်တို့ကဒါဆိုပါလေ။ကျွန်တော်ပေါ့။တခင်နဲ့ကျွန်တော်တို့ပြောတဲ့ခါမှာတခင်နဲ့ကျွန်တော်ဆိုတာအလုတ်ရှင်တဲ့အလုတ်ကမှပုံစံမျိုးမဟုတ်ဘူး။အခုဒီမှာအလုတ်လုပ်တဲ့လူတွေရှိအလုတ်ရှင်တဲ့အလုတ်ကမာဆိုတာအလုတ်ကမာအလုတ်ချင်ရှိတဲ့ဟလားလာကရတဲ့တတ်ထတ်တန်တဲ့လာကဆိုတာတတ်မှတ်ထားပြီးသား
ာနဲ့မထိုက်တန်ရဲ့ဒီမြန်ဒီနိုင်ငံမှာဆိုလာတာတာတိုင်လို့ရတယ်ပြောချင်တာပြီးအလုတ်ချင်ရှိအဲ့တော့လူသမားကိုအလုတ်ချင်ကမပိုင်ဘူးအလုတ်ဖက်ချင်ထွက်ပြေခင်မဲကြောင့်ကအဲ့လိုဖြစ်ကျုံကိုတခင်ကလုံးဝပိုင်တယ်အဲ့တော့တခင်ကအဲ့ဒီကျုံကိုပိုင်တဲ့အတွက်ကျုံမှာကိုပိုင်အခြေစီရင်မရှိလုံအားကလည်းမရှိဟဲ့မလုတ်ချင်လို့အလုတ်ထွက်လို့လည်းမရဘာကြောင့်လဲတခင်ကကျုံကိုဝယ်ထားတာကြော်ဒီစကလုံးကိုချေစုတော့ကာလာလုံးမှာဟလာတွားနေတယ်လို့ကိုကိုကိုခိုင်ထားတဲ့ခရီးအနေနဲ့မှာတချို့မကြိုက်တယ်လို့ရှိတယ်။ဒါပေမဲ့မှတ်သားပါဖီးယားကတင်မချက်လေဒီဆက်ဆံရေးကိုဖျက်ပြစ်မှာပေါ့။ဘာကြောင့်လဲဆိုတင်နဲ့ကျွန်တော်ကိုပုံသွင်းမှုအတွက်ဒီဆက်ဆံရေးလည်းလိုအပ်တယ်။ဒါဆိုရင်ကျုံကဘာနဲ့တွားလဲ။ကျုံကမိမိကိုခန္ဓာဖြစ်တော်ညာလဲတခင်စိတ်နဲ့တွားတယ်။ဟလာဘာလဲအာဒီချင်းဆိုရစေ။မင်းရဲ့စိတ်နဲ့ဘာလဲမင်းရဲ့စိတ်နဲ့နားရပါလေ။ကျိုးရတိချောင်းမင်းရဲ့စိတ်နဲ့ငါရဲ့တခင်ရဲ့စိတ်နဲ့ကျုံရဲ့ကိုဖြစ်တယ်ဒီကိုခန္ဓာကကိုယ့်အလိုဆန္ဒနဲ့လေပတ်တဲ့ကိုခန္ဓာမဟုတ်တော့ဘူးလေတခင်အလိုဆန္ဒနဲ့လေပတ်တာဖြစ်တယ်သူ့မှာကိုယ်ပိုင်ခြင်းစင်းဖြစ်တကောင်တလွဲအခင်ကလာပြမရောက်ထပြတာလို့ပါဆိုရင်လည်းသူကလှုပ်ရတယ်ခလားအလုတ်ကပင်ပန်းနေတယ်ဒါချင်းယေရှုပြောတဲ့စကားတွေမှာပါတယ်နော်တခင်ကတဲ့အလုတ်ကအများကြီးတခင်ခိုင်းတဲ့အလုတ်ကိုလှုပ်လို့တဲ့ဟလားပြန်လာပြီးထပ်လှုပ်ခိုင်းရင်လည်းခင်ဗျားတို့ကျေးဇူးတင်တာတော့ပြောစရာအကြောင်းမရှိဘူး။တချို့ကခင်ဗျားဆက်ဆိုင်ရတယ်။ကျွတ်ရုပ်ရည်စဉ်းစားလိုက် very harsh ဖြစ်လို့ပဲ။ဒါပေမဲ့ကျွန်တော်နားလည်ရမှာကဖခင်ကဒီအရာတွေကိုကျွန်တော်တို့ကိုဟလားပြောပြနေတာတော်တင်တဲ့အရာကကျွန်တော်တို့ကိုဖခင်သားပီတာနဲ့ဖခင်သားရှင်ဘုရင်ပီတာနဲ့ရှင်ဘုရင်ဖြစ်လာလို့ကျွန်တော်တို့ကိုပုံသွင်းနေတာဖြစ်တယ်။ထာဝရကာလရောက်ပြီးသခင်နဲ့ကျွတ်ဆက်ဆိုင်ရတာဘယ်တော့မှရှိတော့ဘူး။ဒါပေမဲ့သခင်နဲ့ကျွတ်ဆက်ဆိုင်ရမှာတင်သက်စာရှိရင်ကျွန်ကဘာဖြစ်လာမလဲဆိုရင်ခရကာလာမှာတပပြခွင့်ရှိရတယ်တခင်ဖြစ်ခွင့်ရှိတယ် We will be lords အခင်များဖြစ်လာမယ်ဒါကြောင့်ဘုရားကခရစ်တော်ကသူ့ကိုသူဘွဲ့နာမှာတော့ပြီးတဲ့ခါမှာဘယ်လိုပြီးလဲဆိုရင်တခင်တခါတို့အရှင်တခါတို့ဤအရှင် Lord of Lords အမေတေဟာကျော်ဖြစ်ခြင်းအစေခံဖြစ်ခြင်းမှာတစ္ဆာမရှိဘူးမဝန်ခံခြင်းဘူးဆိုလဲရတယ်ဒီခင်ကဆိုရီးယားပြည်တဲ့တခင်တင့်ကိုပိုင်ပေမဲ့တင့်ကိုရွေးချယ်ပေးတဲ့တခင်ဖြစ်တယ်။ဒါကြောင့်အဲ့ဒါလိုတင့်ဝင်မခံဘူးဆိုရင်တခင်စိတ်နဲ့ကိုယ်ကိုယ်နဲ့အသက်ရှင်တာမျိုးမျိုးပဲနဲ့ကိုယ်စိတ်နဲ့ကိုယ်ကိုယ်အသက်ရှင်နေတယ်ဆိုရင်တော့တင်ကတခင်ရဲ့ကြောင့်မဖြစ်ဖို့တင်ရွေးချယ်တာဖြစ်တဲ့အတွက်တင်ထာဝရကာလမှာတခင်ဖြစ်ဖို့မရှိတော့ဘူး။ထာဝရကာလမှာ Lord of Lords ဆိုရက် S ပါတဲ့ Lord တွေမှာတင်နဲ့ကျွန်တော်ပါသွားမှာမဟုတ်လို့။ဒါကြောင့်လည်းဒီကြီးပေါ်မှာတင်ကကျွန်တော်တို့ပြုပြင်ပုံသွင်းခြင်းနဲ့ဟလာဒီဆက်ဆံရေးနဲ့ကျွန်တော်တို့ပြုပြင်တဲ့အခါကျွန်တော်တို့ဘောအရကလာမှာလူတိုင်းကတော့ဗာဖြစ်ချင်လဲဆိုရင်တခင်ဖြစ်ချင်ရတယ်အရှင်ဖြစ်ချင်ရတယ်ပိုင်ဆယ်ပိုင်ဆိုင်တဲ့ဒီမှာဖြစ်ချင်ရတယ်ဒါပေမဲ့ပြဿနာကအခုလောလောဆယ်တော့အပိုင်မခံချင်ဘူးတင်ဟာဒီနေ့မြေကြီးပေါ်မှာဖခင်ရဲ့အချင်းမဲ့ပိုင်ဆိုင်ခြင်းကိုဝန်မခံချင်ဘူးဆိုရင်ထာဝရကလာမှာတင်ဒီပိုင်ဆိုင်တော်လို့ဖြစ်မှာမဟုတ်ဘူးလက်မဲ့နဲ့ပဲထာဝရကလာဖြစ်တာလေဒါကြောင့်ဖခင်ကဒီဆက်ဆံရေးကိုလေဖခင်ကထားတာအဲ့တော့နောက်တစ်ခုကဘုရားကဘုသူဘယင်းလို့ပြောရှင်ဘယင်းကျွန်တော်ကပါလဲကျွန်တော်ကလဲနိုင်ငံတော်သားအဲ့လဲနိုင်ငံတော်သား king and the citizen of the kingdom ဆိုဘယင်းကနိုင်ငံတော်သားတွေရှင်ဘယင်းအုပ်ချုပ်တဲ့ဟာစနစ်တွေကိုကျွန်တော်ပြန်လေ့လာရင်ဒါနားလည်ရမယ်ဆိုရင်ရှင်ဘုရင်အုပ်ချုပ်တဲ့စနစ်တွေမှာလည်းရှင်ဘုရင်ကနိုင်ငံတော်တစ်ခုလုံးမှာရှိသမျှတက်ရှိတက်မဲ့ရာအလုံးကိုပိုင်။ဘုရင်စနစ်ကလို့ပြောတာ။ဘုရင်ကနိုင်ငံတော်ထဲမှာရှိသမျှတက်ရှိတက်မဲ့အလုံးကိုပဲလေပိုင်။ဒါကြောင့်ဘုရင်အုပ်ချုပ်တဲ့နိုင်ငံထဲမှာနေတဲ့သူများသည်မိမိကိုယ်ကိုပိုင်လား။ပိုင်လား။အပိုင်ဘူး။ဒီကောင်းတဲ့နိုင်ငံတော်သားဖြစ်ပြီးဖျားရဲ့နိုင်ငံတော်သားဖြစ်လာပြီဆိုရင်ဒုတိယဘုန်းကြီးကိုခံပြီးတော့မှပေါင်းရဲ့နိုင်ငံတော်သားဖြစ်လာပြီဆိုတော့တေကုတ်ကိုဘယ်တော့မှမမေ့ရမယ့်ရည်နာသည်ငါကုံကအပိုင်ဘူးဆိုဘယင်းစနစ်ကလည်းသွားတယ်နော်ကျွန်တော်မြန်မာပြည်မှာဆိုရင်ဒီစကလုံးပေါ့လေတတ်ဦးဆက်ဒီကြပါတယ်တောက်ဆောင်တဲ့ကပါလေဒီပဲ
င်ထိပိုင်တယ်လို့ပြောစပင်းတစ်ချောင်းတော့မှကိုလုတ်ချင်လို့လုတ်ခွင့်မရှိဘူးတူဆက်မယ်အဲ့တော့ကျန်လာပြီနေယောဂီသူတွေဆရာသခင်ကိုရောကျွန်တော်ကိုပိုင်ပါတယ်ဟုတ်လားကိုရောကိုပေးပါတယ်ပါညာပြောတယ်ဆိုတော့ကျွန်တော်တို့တကယ်တော့အပိုင်ခံလာကြည့်ရအာစက်တိကို6အငယ်19ဖတ်ကြတိကို6အငယ်19ဖတ်ကြအဘယ်လိုဒီတရားကိုပြည်နာတော်မူသောတေတို့ထေတိုင်းတေဝိသရှိတော်မူသောမိမ္မာဖြစ်သောသူ၎င်းမိမိတို့ကိုမိမိတို့ပန်းစားမှုကမတိကြသောတေတို့သည်အဘိုးနှင့်ဝေတော်မူသောသူဖြစ်တော်ကြောင့်တရားကိုပန်းတော်မူသောတေတို့ကိုခန္ဓာနှင့်စေဝိညာဉ်အဖြစ်တရားကိုတော်ကိုထင်ရှားကြသည်ကျလာရှင်းတယ်မိမိကိုမပိုင်ဘူးဆိုတာမသိဘူးလားသိပါတယ်မင်းဒီကိုကျွန်တော်ကိုဘုရားကအခုခပေးပြီးဝယ်ထားတယ်အကျွင်းမဲ့ပိုင်တယ်လက်ခံတဲ့ပြည့်စုံလက်ခံတဲ့ပြည့်စုံဘုရားကအကျွင်းမဲ့ပိုင်အဲ့တော့အဲ့ဒီနိုင်ငံတော်ရဲ့နေရာမှာဘုရားမှာကျွန်တော်ကဘာဦးကြောက်ချင်ရောသက်အကြောင်းတွေ့ရတယ်ရောသက်ကိုဖာရောဘင်ကဘယင်ဖြစ်နေဘယင်ခံဖြစ်နေတင်ပြောက်တဲ့အခါမှာသူကဒီဂရီတစ်ခုထုတ်တယ်အဲ့ဒီဒီဂရီကဘာလဲဆိုတော့အေကုန်လူကြီးတခြားလုံးမှာတဲ့ရောသက်အခွင့်မရှိရင်ဘယ်သူမှလက်နဲ့ခြေကိုမကြွရဘူးတော့ကျင်းတယ်နော်စဉ်းစားကြည့်အဲ့ဒီတိုင်းမှာတင်သွားပြီးတော့မှလူဖြစ်လို့ဟလားရောသက်ကအဲ့ဒီအမိထုတ်မှာဒီနေ့ Chinese New Year စနေနေ့မှာစနေနေ့မှာဒူမာလည်းချေမကြွရတော့တင်ပါလို့ညမတော်လို့ပြတော့တခါထိုင်နေပြီးတော့တနေ့ကိုထိုင်နေလက်လို့မပြအောင်ချောက်လက်လို့မပြအောင်တိမ်တာတက်ချင်တဲ့ထိုင်နေပဲထမင်းစားနေတဲ့တိုင်းနေပြီဘာဖြစ်လဲအဲ့ဒီခေတ်မှာဘေးအမိတ်အာနာကိုဖီဆန်တော့လို့မှန်ဘာလို့ဖြစ်လဲတက်ခွေရှင်အဲ့ဒီပဲပါလေဖာရောကရောတက်ကိုအကုန်လူပြည်ကိုအပိုင်စီမံခံပွဲဝင်ပြီလူတော့လူတွေကိုပိုင်တယ်ဘယင်ကဒါကြောင့် kingdom မှာတောင်းတဲ့စကားလုံးကြီးနိုင်ငံတော်သားလို citizen လို့မတောင်းဘူးလေကတော့ subjects လို့ပြောတယ်တိုင်းသူပြည်သားကို kingdom ရဲ့အခေါ်ပေါ်က people လို့တောင်းဘူး subjects လို့တောင်းတယ်ဘယ် subjects လဲ king subjects အဲ့ဒါလေးလားဒါကြောင့်ကျွန်တော်ပြည်နိုင်ငံတော်တွေကိုရောက်သွားတဲ့အခါမှာကျွန်တော်တို့ဒီနိုင်ငံတော်သားဆိုတာကအတိတ်တွေကပါလေငါတို့ကိုရှင်ပယင်ပြီးတော့ဘုရားကအကျွင်းမဲ့ပိုင်အတက်ကလည်းကြည့်လေအဲ့တော့တင်းစပယ်တင်းလောက်ပိုင်လောက်ချင်နိုင်လောက်ပိုင်လို့ရှိလားမရှိဘူးတရားနေပါလေဆုံးကြည့်စို့တရားဖို့တင်ချလာပတင်ချလာကြည့်နော်အချို့တွေကလည်းရောက်ထားလို့တော့စပယ်ကိုဘလို့လို့မလို့ဒီကိုငတ်မွေးလို့ပဲပေါ့ပေါင်းထောင်းတယ်အဲ့တော့အချို့ issue တွေကျွန်တော်တွေ့ရတယ်ပါလဲဆိုတော့ကျင်းစတော့ကာလာထဲမှာလည်းတက်တူးထိုးတာဖြစ်ရှိတာဆိုတော့အချို့ရအာအဲ့ဒီအာဝိပြာကြတဲ့ပါလေလှမ်းပြီးတော့မှပြောတော့တော့ဒီမှာကြည်တန်းမှုမထိုးရပါညာပြီးခွာဆိုတော့ပြန်ပြီးတော့ဟိုဘက်ကကြက်တက်ပုတ်ပုတ်များလာပြန်တိုက်တယ်ဒါဆိုရင်ခင်ဗျားတို့အဲ့ဒီဟာကိုပဲလိုက်ပြီးနားထောင်လို့ပြန်အဲ့ဒီဘေးမှာလည်းရှိသေးတယ်အဲ့ဒီဘေးကဟာကြတော့ခင်ဗျားတို့ဘာလို့နားမထောင်လဲဆိုတော့လာရောမယ်ဆရာကြတယ်နော်ပြန်ပြီးကြတယ်ကြမ်းချတကယ်တော့အဲ့ဒါကြီးကျွန်တော်တို့သွားကိုက်လို့မရဘူးအခုဒီမှာကျွန်တော်တို့ကိုဘုရားပြောတာဆိုတာရှင်းတယ်မင်းတို့ကိုမင်းတို့ပပိုင်ကူတက်တူထိုးမှဘုရားဘုံတင်ရှာမှာထိုးတကောလုံးကထိုးလိုက်ဟုတ်တယ်တက်တူထိုးလေဘုရားဘုံတင်ရှာလေတကောလုံးထိုးလိုက်ကိုဘာလို့နည်းနည်းထိုးမလဲကျွန်တော်ဘုရားတင်ရှာမသိခင်ကကျွန်တော်ပြောင်းလဲပြီးဘောရကဲမြင်ပြီးကျွန်တော်ကြောင်းမှာတခုကြီးရှိတယ်အခုတော့ပြန်စဉ်းစားမှရှာလိုက်ဒီကိရနောအသွေးတော်နဲ့ရွေးဝဲခြင်းခံထားတော့ကျွန်တော်တို့ဒီကိုကိုကိုပဲလေပပိုင်ကူဒီကိုကနာတယ်မပိုင်ဘူးနော်စားကြတာလေရှောင်စားမယ်ဟုတ်လားချင်းစုတော့ပဲဆိုမတက်တာတွေဆွဲပြီးတော့ကတော့အနာရောဂါတွေကိုစုတော့ခံတယ်အပြောက်လုံးနေတယ်တောက်လိုက်တဲ့ကောက်ဆိုတာတခါတော့မနက်ခေါင်းညအောင်နှုတ်တော့တူလိုက်တာပြီးတော့
ော့မှကိုစားပြီးတော့မှကိုကိုကိုဖြည့်ဆည်းနေတယ်ဆိုရင်တရားပေးတဲ့တရားပိုင်တဲ့အရာကိုကျွန်တော်မလုပ်နေရလဲအလွဲသုံးစားလုပ်နေတာမပိုင်ဘူးအဲ့တော့ဒီကိုခန္ဓာအဖြစ်တရားပုံးထင်ရှားလို့လိုတယ်လို့ပြောတာပြီလားကိုခန္ဓာစိတ်ဝင်ရတယ်တရားပုံးထင်ရှားလို့ထင်ရှားလို့လိုတယ်လို့ပြောရင်တင်းအစားတော့လဲတင်းဒိဋ္ဌာမလို့လားစားကြတယ်ချက်ချက်မစားနဲ့ထဲထားမယ်ကျေးဇူးတော်ရပါပဲဆိုတော့တောက်ပြန်ပြီရက်ကျေးဇူးတော်ရမှာတောက်ပြန်ပြီဘီယာအဲ့ဒါတော့တောက်တော့ရှူပြန်ပြီအကျေးဇူးတော် no more condemnation ဘယ်တော့လဲ no more condemnation လို့ယောမယောမဟောရစားလဲတော့ကုတ်လို့မယ်ဖြစ်ဖြစ်ဆွဆွဲခြင်းမရှိတော့တင့်တဆမ်းရှိတဲ့အတွက်ယေရှုခရစ်တော်နဲ့တွေ့တဲ့အခါကျရင်စိုးညစ်တော်ငယ်လာလို့ပြောခံရမယ့်ကိစ္စရှိတယ်ဆိုတော့မမိနဲ့ဒီကိုခန္ဓာအတွက်တင့်တဆမ်းရှိလို့လားလို့ရဲကျမ်းမာရဲ့အစားအစာကိုထည့်တယ်ဒီကိုခန္ဓာမှာတင့်ရဲ့ဝိစာစင်ပုံကအစားတင့်စိတ်ကြိုက်ဝိစာစင်ပုံကိုစဉ်းစားနေဒီနေ့ကမ္ဘာပေါ်မှာခရစ်တော်ကိုရှေ့ဥဆောင်တဲ့သူတွေနဲ့ဒီပြဿနာတွေတက်တယ်တက်သွားတယ်ဝိတဲ့အခါအဝိစာတွေချိပြောတယ်ကိုလူကဖျားပြမောက်တော်တယ်မမိစကကတူဘောင်းမီယာဘေးနဲ့ဘောင်းမီယာချိတော့ရှည်လို့လို့လည်းဘယ်အောင်လဲဘေးနဲ့တော့ကွဲလာတာဘီယာနဲ့ပေါက်တယ်ဘောင်းမလေးဆိုးလုံးမင်းကလေးကြက်ကလေးတွေကတော့ဘာလဲဒီလိုမှလည်းဒီလိုပဲဝိစီကအကြောင်းမှမရှိတာဘူးချုပ်ဒီမှာဘောင်းမီတိုနဲ့တက်ပြီးဘီယာကိုဦးစားမှာငါအနည်းဆုံးတော့ three quarter လောက်လည်းဝဲဝဲမှာကြောက်နေတာပါလို့ဆိုတော့တင်ဝတ်တာဘီယာကိုထိထားလို့လည်းကျတော့ချိဟဲ့လားကိုဝိချင်တိုင်းဝိဖို့စားဖို့ကျွန်တော်ကဘုရားကယ်ထားခြင်းခံရမှာဘုရားဘုံထင်ရှားဖို့ဖြစ်တယ်အဲ့တော့ကိုဘာဝိချင်တယ်ဆိုတာအရင်ကြည့်တော့ကိုဝိချင်စားခြင်းအဖြစ်ဘုရားဘုံထင်ရှားလားမထင်ရှားလားဆိုတဲ့ကိစ္စကအရင်ကြည့်လိုက်ကျွန်တော်ဆိုတော့ပြောလို့တက်တူးထုံးမှာဘုရားဘုံထင်ရှားမယ်ဆိုရင်မျက်နှာတော့ဖိုးလာပြီးနောက်တစ်ချို့ရဲ့တက်တူးထုံးလို့ရတယ်ကျွန်တော်ဒါကညီငယ်တော်တွေကမှကျွန်တော်ကြားနေလို့ဖြစ်တယ်အဲ့တော့ပြောပြချင်တယ်ဘုရားကကျွန်တော်တို့ကိုတက်တူးထုံးမှာသူ့ဘုံထင်ရှားမှာဆိုတင်တော်ကိုကြောင့်လို့သူထိုးပေးလိုက်တယ်ဟုတ်ပါဘူးဟုတ်ပါဘူးဘုရားကစတဲ့မလားဘုရားဘုရားတင်းရဲ့အရှိတိုင်းဘုံထင်ရှားလို့တင်းကိုဒီတိုင်းမှန်စင်တာကကိုယ်ပုံစံကိုကိုရှောက်မဖြစ်စေနဲ့အာမင်အာမင်ဆိုတော့ခင်ဗျာအဲ့တော့အဲ့လိုတစ္ဆာရှိတဲ့အခါမှာအော်ငါရဲ့ကိုခန္ဓာစိတ်ဝိညာဉ်ကအဖို့ခပေးပြီးငါရဲ့ရှင်ဘုရင်ဖြစ်တော်မူသောဘုရားကဝေထားတဲ့အတွက်အဲ့ဒီငါရဲ့အသက်ရှင်မှုတွေအားလုံးကဘုရင်ချေနှပ်ဖို့အတွက်အသက်ရှင်ရမယ်လို့စုံဖြတ်အသက်ရှင်တဲ့နိုင်ငံတော်သားဒီတစ္ဆာရှိသောနိုင်ငံတော်သားဖြစ်တယ်။ဘာနိုင်ငံတော်သား Hey အဲ့ဒီလိုတစ္ဆာရှိတဲ့နိုင်ငံတော်သားဖြစ်ခြင်းကနေသင်ဟာအသက်ရှင်ပြီးတော့မှတစ္ဆာနဲ့ပြည့်စုံပြီးထာဝရကာလရဲ့ရောက်နိုင်ငံတော်သားအနေနဲ့ဘာဖြစ်ဖြစ်ရှိမယ်ဘယင်ဖြစ်ဖြစ်ရှိတယ်ဒါကြောင့်ဘုရားကသူ့ကိုသူ့ဘယ်လိုခေါ်လဲ King of Kings လို့ခေါ်တာတင်းနဲ့ချစ်တော့ဘုရားရှိရထားတဲ့အတွက်ပြောတာအဲ့ဒီ King ဆိုတာမြေကြီးပေါ်မှာရှိနေတဲ့ဟာလားအခုရှိနေတဲ့ဘယင်တွေကိုပြောတာမဟုတ်ဘူးအဲ့ဒီဘယင်တွေကိုဘုရားစိတ်ကိုဝင်စားဘူးမြေကြီးပေါ်မှာရှိတဲ့များအာနာရှင်တွေကိုဘုရားလုံးဝစိတ်ကိုစိတ်ရင်းနဲ့ကိုထည့်တာဘူးသူစိနေတဲ့တင်တဲ့ချက်တွေအာမင်တင်တဲ့ချက်တွေကိုဘုရားကထာဝရကာလမှာစိုးစံစေခြင်းနဲ့အတွက်ဒီစကားလုံးကိုပြောတာဖြစ်တယ်အာမင်ဒါပေမဲ့ဒီကြီးပေါ်မှာနော်တင်နေတာထိုင်တာတွားတာလာတာကဘုရားဘုံထင်ရှားဖို့လုံးကလုံးဝကောင်းတဲ့မှာမရှိဘဲနဲ့ငါတာကြိုက်တယ်ငါကြိုက်လို့ဝတ်တာဘာဖြစ်လဲဆိုရင်ငါကြိုက်လို့လွတ်တာဘာဖြစ်လဲငါကြိုက်လို့စားရဆိုတာဘာဖြစ်လဲဆိုရင်ဒီတင်တစ္ဆာမဲ့လို့နေတာဖြစ်တယ်ဒါဆိုရင်ထာဝရကာလမှာဒီစိုးစံခြင်းရတယ်ဖြစ်လာတယ်အဲ့ဒါရပါလေဘုရားကတင့်ကိုမြေကြီးပေါ်မှာထာဝရကာလနဲ့ဆက်ဆိုင်တဲ့အရာရာကိုပေးဖို့အတွက်လေ့ကျင့်လို့ဖြစ်တယ် train နေတာဖြစ်တယ် educate လုပ်နေတာဖြစ်တယ်အာမင်အဲ့ဆက်ဆိုင်ရေးမျိုးကိုဒီခါတည်ခါအဲ့တော့ဂျုံမတခင်ရဲ့အမှုမှာတစ္ဆာရှိရင်ထာဝရကာလမှာဘာဖြစ်လဲတခင်ဖြစ်တယ်နိုင်ငံတော်သားကဘုရင်ရဲ့အုပ်ချုပ်ခြင်းမှာတစ္ဆာရှိသွားအုပ်ချုပ်ခံတယ်ဆိုရင်ဘယင်ဖြစ်နေတယ်ကိုအချို့ရတာဗျာတော့အတားကျလာနေမှရှိတယ်။အမတဲ25ရက်မှတကဟလာဖော်ပြထားတဲ့မှာပါလူကရမှာလည်းရှိတယ်။အဲ့တော့တင်းနဲ့ဘုရားနဲ့ဆက်ဆံရေးကိုသင်ပြပြီးဆစ်ဆေးပါ။ဒါကူအာဘုရားကတူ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 တားလို့ပြောဖြစ်တော့တူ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 တားအဲ့ဒါကျွန်တော်ကလည်းပထမကျွန်တော်တို့ကဒေါ်
တော်လဲမေတ္တာကိုသိဖို့ကြအောင်သိဖို့ကြဘုရားဘုရားကောင်းပေမဲ့ဘုရားချစ်ပါဟုတ်ကဲ့အဲ့ဒါနဲ့ဆက်မကောင်းဘူးမကောင်းပေမဲ့ဘုရားမကောင်းတဲ့ဘုရားချစ်တယ်ဆိုတော့မကောင်းလည်းရတယ်ပေါ့အဲ့ဆက်မကောင်းဘူးနော်ငါဖွာပြီလေဘုရားငါချစ်စုတော်တယ်ဒါကြောင့်အားလုံးသိတဲ့နေရာပါလေဆိုရင်အကပေမြတ်တာအဲ့တော့ကျမ်းစာကိုတီချာလေ့လာရင်ဘုရားကအကပေမြတ်တာတစ်ခုသေးတယ်ကျွန်တော်တို့ချစ်တယ်အကပေမြတ်တာဆိုတာညီကြီးဘုရားရှိသမျှလို့အားလုံးတို့ဖြစ်တယ် for everyone မယုံကြည်သူယုံကြည်လူအပေါင်းအတွက်ချစ်ဘာကြောင့်လဲအဲ့လိုမှမချစ်ရင်ချစ်လို့မရတော့ဘူးဟုတ်လားအဲ့တော့ဒေါ်လဲမြတ်တာဆိုရင်လည်းပါလေမကောင်းဒေါ်လဲချစ်တယ်ဟုတ်လားညစ်ပတ်ဒေါ်လဲရုံမာဒေါ်လဲအပြင်းပြောဒေါ်လဲအဲ့ဒီဒေါ်လဲနဲ့မှမချစ်ကျွန်တော်တို့ဘုရားဘယ်လိုချစ်ရချစ်စရာကောင်းချစ်သေးလားမရှိတော့ဘူးလေယေရှုကဒေါ်လဲနဲ့ဘုရားချစ်တယ်ဒါပေမဲ့အဲ့ဒေါ်လဲနဲ့ချစ်ရတဲ့အကြောင်းရပါလေဒေါ်လဲနဲ့ချစ်ခြင်းအဖြစ်တင်းနဲ့ချစ်တော့ကိုတူတာပြီးဖြစ်စေချင်လို့ပြောအာမင်အဲ့တော့ဒေါ်လဲနဲ့ဘုရားချစ်လို့ကယ်တင်ခြင်းကိုခံရတဲ့သင်တဲ့ကျွန်ုပ်ဘုရားသားသမီးဖြစ်သွားတဲ့အခါမှာဘုရားကဒေါ်လဲနဲ့ဆက်မချစ်တော့ဒေါ်လဲနဲ့ဆက်မချစ်တော့ဒေါ်လဲကိုမထားထားဘူးလို့ဆိုလိုတာမဟုတ်ဘူးညီကြီးသားတွေနဲ့သင်ကိုချစ်တဲ့ပုံစံသူသေးလားမယုံကြည်သူတွေကိုဘုရားချစ်လားချစ်တယ်သင်ကိုဘုရားချစ်လားချစ်တယ်တွေ့မလားတွေ့ဘူးကျွန်တော်လာကလေးပြောတာဟုတ်ကဲ့လို့ကျွန်တော်ဆုမလားဆုမလားဆုဘာချစ်စရာတွေတိုင်းမဲ့ကြည့်အောင်ပေါ့ပြလက်တင်လေးမှာမဆုဘူးကျွန်တော်တာသမီပေါက်ပြလို့ရင်ကျွန်တော်ဆုပြီးဘာကြောင့်လဲကျွန်တော်တာသမီအဲ့တော့တင်တဲ့ကျွန်တော်ဘုရားတာသမီဖြစ်လာတဲ့အခါမှာအကပေမြတ်တာထပ်ပို့ပြီးတော့မှယင်းဒီကျောင်းဝင်တဲ့အဖေမြတ်တာနဲ့ချစ်ဖခင်မြတ်တာနဲ့ချစ်ဖခင်မြတ်တာနဲ့ချစ်တော့ကြာမာသွားမှာဆိုတဲ့အတွက်လွဲသွားမှာဆိုတဲ့အတွက်ဆုံးရှုံးမှာဆိုတဲ့အတွက်အဖေကသားသမီးကိုဘာလို့ပြောလဲဆုံးမတော်တယ်တော့အဲ့ဒီဆုံးမတော်ခြင်းကဘာရဲ့တည်တယ်ဆိုရင်ဖခင်မေတ္တာရဲ့တည်တယ်ဖြစ်တယ်အကပေမေတ္တာဆိုတာမှတ်သားပါသင်အတိတ်ကိုလည်းစိတ်ဝင်စားကြအောင်လို့သင်အနာဂတ်ကိုလည်းစိတ်ဝင်စားကြအောင်လို့သင်ရဲ့လက်ရှိအခြေအနေဘာဖြစ်နေလဲလည်းစိတ်ဝင်စားကြအောင်လို့ဒါဆိုရင်သင်နဲ့ယဉ်ကျေးစရာလည်းမရှိဘူးဟုတ်လားဟုတ်လားသင်ကြောင့်တည်စရာလို့သေးလားဘာသာတိတ်ကောင်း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 ချစ်နေမှာတော့တိတ်ကောင်းတိစရာမလိုတော့ဘူးလေ။ဒါဆိုဘုရားနဲ့မရင်လည်းရလား။ရတယ်။ဒါမျိုးဘုရားကကျွန်တော်တို့ရဲ့ယုံကြည်သူအတက်တာတွေမှာအဲ့လိုမျိုးမဖြစ်စေချင်ဘူး။သူနဲ့ကျွန်တော်နဲ့ခလားကျွန်တော်တို့နဲ့ယဉ်ဒီကျွမ်းဝင်ချင်လို့ဘုရားကမြေကြီးပေါ်ဆင်းလာပြီးသူ့ရဲ့တာဝန်ပြီးကျွန်တော်တို့ကိုဝေဖွားစေတာဖြစ်တယ်။အဲ့တော့အကပေမြတ်တာကယဉ်ဒီကျွမ်းဝင်ခြင်းနဲ့ကွာလို့ပြန်။ဒါဆိုဘုရားကဖခင်အဖြစ်ဖြစ်လာတဲ့အခါကျတော့တာဝန်ရဲ့ဖခင်တာကဘာဖြစ်ပြီလဲ။ယဉ်ဒီကျွမ်းဝင်ဒါကြောင့်ခရိယတော်များများကအကပေမြတ်တာအကပေမြတ်တာပြောရင်းနဲ့ပဲဖြစ်လဲဆိုဝิญญည်ရတယ်ကြီးထွားတော့ဘာကြောင့်ငါမကောင်းလဲဘုရားချစ်တယ်လေအဲ့တော့ဆက်မကောင်းလဲရတယ်ပေါ့ဟလာငါရှုနေလဲဘုရားချစ်တယ်ဆိုတော့ဆက်ရှုတာပေါ့ငါအတင်းပြောလဲဘုရားချစ်တယ်ဆိုတော့ဆက်အတင်းပြောတော့တာပေါ့မတူးတက်လာတော့ဘူးငါမာနကြီးလဲဘုရားကြီးချစ်လားချစ်တယ်ဆိုတော့ဆက်ပြီးမာနကြီးတော့တာပေါ့ဘယ်ရမလဲအဖေကမာနကြီးတဲ့သားသမီးကိုဆုံးမမှာပဲလွယ်တဲ့သားသမီးကိုဆိုတော့ကျွန်တော်တာသမီးရရင်ကျွန်တော်ဆူတာပဲတုံငိုတာငိုငိုရဲဆိုတော့ကျွန်တော်တို့ငိုစစ်ပါဘူးဒါပေမဲ့မဆူရင်ဒီချက်ကိုချီခွဲစရာကောင်းတဲ့ချက်လေးကြောင်ရလိမ့်မယ်အဲ့ဒီလိုပူပန်တဲ့ချစ်ချင်းမြတ်တယ်ကနေရင်းနှီးကြောင်းဝင်ရတယ်လေအဖေကတာသမီးကိုဘာလို့လဲဆုံးမတုံတယ်တော်တော်ကျွန်တော်တို့ကဲတင်ချင်းကိုရတာကဒေါ်လင်းနဲ့ရဘာနဲ့ရလဲကျွန်တော်မကောင်းတော့လဲငါတို့ဒီအပြစ်ရှိစဉ်ပြပေလို့ကျမ်းစာကြီးရဲ့အပြစ်ရှိစဉ်ပြပေယေရှုခရစ်ဒီငါတို့အတွက်ကြောင့်အသေးခံတော်မူဘာကြောင့်လဲကောင်းမှအသေးခံရခြင်းဆိုခါမှအသေးခံရတော့ဘူးအပြစ်ရှိတော့လဲကျွန်တော်တို့ပဲအသေးခံပြီးတော့မှအပြစ်ကျွေးဆက်ပေးခြင်းကြောင့်ကျွန်တော်ကယ်တင်ခြင်းရဣသရေလမျိုးဒီဒေါ်လဲနဲ့ကြုံဘဝကလို့ဘာလဲလို့လဲကဲဒေါ်လဲနဲ့ခံနိုင်ပြီလားဝေးလားဘုရားကတော့ကယ်တင်ခြင်းနဲ့အဝေခံခြင်းကိုရောမထနိုင်မရဘူး။ဒေါ်လဲနဲ့ကယ်တင်ခြင်းရမယ်မဲ့ဒေါ်လဲနဲ့အဝေမရဘူး။
Ara salam ko le te ma le ye. Tu di nga ko che tu ko nga ke no mi. Nai na ma ko ti do cha tu ko nga shin nya mi. Ni chin nai kle do le shin nya mi so mi. Tro di hla i dra lu myo lo di pya li ko pong kan do le pya li kha kha na di do kho twin le so mi. No mi shin. ဒေါ်လဲနဲ့တင်ဟာထာဝရအသက်ကယ်တင်ရေးစုကြည့်စုရပါကြတယ်ဒေါ်လဲနဲ့တင်စုမရဒေါ်လဲနဲ့တင်ဟာကယ်တင်ရေးရတယ်ဒါပေမဲ့ဒေါ်လဲနဲ့တင်ဟာစိုးစံခွင့်ရတယ်ဟုတ်ဘူးတစ္ဆာမရှိဒေါ်လဲစိုးစံခွင့်ရတယ်ဆိုတာရှိဟုတ်လားတစ္ဆာရှိတော့ငင်သားကိုပဲဘုရားကတာရွချီတော်မူအပ်တယ်ဒါဆိုရင်ဘုရားကတင့်ကိုချစ်တဲ့အခါမှာအဓိကယုံကြည်သူအသက်တာရဲ့လို့ဖြစ်လာပြီဆိုရင်တင့်ကိုဒေါ်လဲနဲ့ချစ်တော်လည်းချက်အဓိကပါနဲ့ချက်လက်ဖခင်မိတ္တနဲ့ချက်လက်ဒါကြောင့်ကျွန်တော်ကိုဘုရားကဒေါကြောင့်ဆိုတဲ့အခြေအနေကိုရောက်သွားအောင်ဘုရားကအဲ့ဖခင်မိတ္တနဲ့မလုပ်ပေးနဲ့ပြုပြင်ပေးတယ်လမ်းပြပေးတယ်ဆုံးမပေးတယ်တုံတယ်ပေးတယ်အဲ့ဒါကိုဝန်ခံတဲ့သူကအဲ့ဒီဒေါကြောင့်ရဲ့အစံချင်းကိုပြီးသွားတယ်အာမင်သူတို့ဒါနဲ့ဒီလိုပြီးအယွေမရောက်တဲ့မင်းကလေးကိုသူတို့တာဖြစ်တော့လက်ထပ်မှာဒီကလေးမလေးငဲတော့လေငါဒီမင်္ဂလာဆောင်ကြီးဖြစ်လားလို့ရှိနေမရင်ကျက်မကြီးထွားလာတဲ့သူတို့သမီးတွေတရားခရစ်တော်လက်ထပ်မှာပေါ့နောက်တစ်ခုဖောက်ပြန်တော့လေလက်ထပ်မလားမင်္ဂလာဆောင်လာတာအော်ဆွပြန်ညစ်ပတ်ရပါလေတတ်တို့ကဘလို့ကြည့်ကြည့်ချော်ပြီးသားကျန်တာကမင်းကြီးလားဒီဘက်မှာပြကြပြောတယ်အတေးတင့်တယ်အညစ်ချင်းတင်ခြင်းနဲ့ကင်းလို့တယ်အေးတွန့်ခြင်းနဲ့ကင်းလို့တယ်နှုတ်ကပတ်တော်ရှင်နဲ့စင်ကြယ်အောင်စီခြင်းခံရတဲ့သူတို့သမီးအဲ့ဒီသူတို့သမီးကိုခရစ်တော်လက်ထောက်ပေးတယ်ဒါဆိုရင်ဒေါ်လဲနဲ့တင်ဟာသူတို့သမီးလောင်ဖြစ်နိုင်တယ်သူတို့သမီးလောင်ဖြစ်နိုင်တယ်လက်ထက်လို့ဖောက်ပြတဲ့သူတို့သမီးကိုခရစ်တော်လက်ထောက်ပေးမရင်ကျက်မကြီးထွားရတဲ့သူတို့တမီးကိုခရစ်တော်လက်ပြတ်ဘာကြောင့်လဲသူတို့သားခရစ်တော်ကိုရှင်ပယ်ရဆိုးဆန်တော်သူဖြစ်တဲ့ပဲနိုင်ငံတော်ကိုအတူတကွာအောက်ချုပ်ဖို့ရည်မရမှုလို့ချက်အဲ့ဒါပောက်တရားဒုစရေနောင်းကိုအပြည့်စီလဲမလဲတတ်အဲ့ဒါအိယာလဲမသိတတ်ပြလာသိမှုဆုံးပွားတဲ့တယောက်ျားရဲ့ငါ့ကိုထမင်းချက်လာပေးပါဦးဘယ်လိုလုပ်ယောက်ျားပဲပုံပြန်ခိုင်းစားမယ်ပြေပြေနိုင်ကြမှာချစ်တာပဲဆိုပြီးတော့မှဒါလည်းတချီပြေလက်ကလည်းကြီးထက်တတ်တယ်ဘာဘောလည်းတန်းထက်တတ်တယ်ဘောလည်းတန်းအေးဆိုတော့ဒီမှာဆိုကြနေဟာအဲ့ဒီအရာတွေငါငါဘယ်လိုလုပ်အဲ့ဒီအရာတွေကိုတန်းရှောင်းငါမှမတတ်နိုင်တာမတတ်နိုင်တဲ့ကိစ္စကပြဿနာမဟုတ်ဘူးကျန်တာကဘယ်လိုရည်လဲဆိုရင်မိမိကိုယ်ကိုပေးတယ်ဘာပြပေးလဲဆိုအဖို့ခါပြပေးပြောနေတာကကျွန်တော်တန်ရှင်းဖို့ကျွန်တော်လက်ပါဖို့ကျွန်တော်အသေးပြင့်တယ်ဖို့လိုအပ်တဲ့အဖို့ခါအားလုံးခရစ်တော်ပြပြပြတတိယ duty ပါလာတတ်ဖို့ကစပါဝင်ဖို့စပါတော့မှလာမလားတော့စပါဘုကပြပြတယ်ချာတုံးဖို့ကိစ္စအသိပိစမတတ်နိုင်ဘူးဆိုတဲ့စကားပြောလို့မရဘူးတင်းနေကြတော့မလောက်အောင်ဆိုရွေးချယ်ရမယ်အလားတင်ပေးတာကိုရွေးချယ်ရမယ်တန့်စင်ပေးတာကိုရွေးချယ်ရမယ်ဟလားပြုတ်ပြင်ပေးတာကိုရွေးချယ်ရမယ်နောက်တစ်ခုကျွန်တော်ဇနီးတွေရတယ်အခုချိန်ကအခုချိန်ကျွန်တော်တက်ချားရောက်ကြလိမ့်တဲ့စကားအကြာကြီးပြောကြအောင်ကြားတယ်။အကြာ။နေမှာနေကြတော့ဘယ်နည်းလောက်ပြောချားရမလာရောက်ပဲဘာသာရေးပြော။အနာမလည်းပြနေတာနားမလည်းတော့တုံးတိုးတယ်ပြောပြတော့ဘာပဲပြော။ဘုရားပြောတယ်သူက I am jealous God ။ဘုရားပြောနာဒီပြည့်ရှိသူတို့ဆရာယူတဲ့ဒါကပြန်မှာဟိုလူတွေလည်းလေးစင်တီအောင်ပေါ့နော်တင့်တယ်တဲ့စကလုံးကိုတောင်းတာတကယ်တော့မနာလို့တဲ့တရားလို့ပြောတယ်ငါ့တက်မဲ့တခြားရောက်ချင်းငါမကြိုက်ဘူးတော့ဘုရားပြောတယ်ရှင်းရှင်းလေးပဲအဲ့တော့တို့သားတို့သမီးတို့ကြည့်ပါအမလေးကိုတယောက်မင်းငါမိမကိုဖတ်နေတာချစ်စီရတယ်ဘယ်လိုရှိလဲငါမိမလည်းပြောပြီးတော့သူပြန်နားတယ်ကြာအဲချစ်စီရတယ်ဘယ်လိုရှိမှာလဲတင်လောကကိုထပ်ပို့ချစ်တယ်လားဘုရားမကြိုက်ဘူးတဲ့တခြားရာကိုအချိန်ပုံပေးနေတာသူ့ကိုစဉ်းစားတာလည်းတခြားရာတွေကိုသင်စဉ်းစားနေဘုရားကြိုက်ဘူးဘုရားရှင်သာအဲ့ဒီချက်ကိုပို့ဆိုးလာလို့သင်ဟာဖောက်ပြန်တဲ့နေထားရောက်သွားပြီဆိုပေမှတ်ထားပါသင်လက်ထပ်ကိုဆိုးရှုံးသွားပါထာဝရကလည်းရ
condition ဖြစ်တယ်။ဒေါကြောင့်နဲ့ပဲလက်ခံပါလေ။ဒါပေမဲ့အဲ့ဒီဒေါကြောင့်ကိုသင်ကိုမိရအဖိုးကယေရှုခရစ်တော်ကအပြေဝါပေးပြီးသားဖြစ်တယ်။အဲ့ဒီအဖိုးကပြီးခြင်းကိုသင်ကနေတိုင်းရွေးချယ်လက်ခံဖို့ပဲလို့။ဩငါ့ကိုချစ်တဲ့ငါရဲ့ခင်ပွန်းကငါအတွက် beauty parlor ခါလည်းပေးပြီးပြီ။ spa ခါလည်းပေးပြီးပြီ။ဟလာကြိုက်တယ်လို့တာရှင်းလို့ပို့တော့လိုအပ်တဲ့ cosmetic တွေအတွက်လည်းပေးပြီးပြီ။ဒီရအားလုံးအလှပြင်ခံဖို့စေချောခံဖို့ကိစ္စရတော့ငါကိစ္စပဲငါယောက်ျားအတွက်ငါအလှဆုံးဖြစ်မယ်ငါယောက်ျားအတွက်ငါအတစ်တယ်ဆုံးဖြစ်မယ်ငါယောက်ျားအတွက်ငါဟာစီကန်းတင်ဖို့တဲ့ဇနီးတဲ့ဖြစ်ငါယောက်ျားပါချက်အာမင်ဘောလဲနဲ့သင်ဟာဒုသမီးလောင်းဖြစ်မယ်ဘောလဲနဲ့လက်ထောက်လို့ရငါယောက်ျားလေးပြောနေတဘောရတိတ်ချီရငါလေးယောက်ျားတယောက်လည်းအဲ့လိုဘုံပတ်ပြလာတော့မှသူကလည်းပြောမကြည့်နေတာမရဘူးမရနော်အဲဒီနေ့ကျွန်တော်တို့တက်တာကိုကျန်စင်ကားကြည့်တော့ဒီချက်လက်ဒီဆက်ဆံရေးကြီးကျွန်တော်တို့တက်တာလည်းမာယာဒီကိုယ်ပွဲချင်းမမို့ဆိုရင်ဒီဆက်ဆံရေးကြီးမမို့လို့ဒီဆက်ဆံရေးကြီးမားနေပြီဆိုရင်တေပါမားနေလက်ကိုယ်ပွဲချင်းမားနေတယ်ဘုရားကြောင်းမှာဘုရားရှိခိုးတဲ့ပုံစံဘယ်လောက်မှန်မှန်ဒါတွေမားနေတယ်ကိုယ်ပွဲချင်းမားနေတယ်အဲ့ဒါမှာကိုယ်ပဲမားရဆိုတာထာဝရမှာရမယ်အကျိုးရလက်တွေမားတော့လိမ့်မယ်ဆောနာတို့ကလည်းဆိုဘုရားကကျွန်တော်ချက်ချက်ပြောနေပြီဘုရားကဖားခင်ကျွန်တော်တို့ကဒီဖြစ်တယ်ဖားခင်တာဒီဆက်ဆက်ရတော့ကျွန်တော်ချက်ချက်ပြောနေပြီအဲ့တော့ဒီနေ့တားလို့ပြောလာတဲ့အခါမှာဘုရားတာဖြစ်ရုံနဲ့ပြီဘုရားတာပြီးတော့ဖျားသားဖြစ်ခြင်းနဲ့ဖျားသားပိတခြင်းတူလားတူတူအဲ့တော့လုကာစာကောက်ကြည့်ရအောင်လုကာ15ဘုလံရေးနဲ့ဘဖတ်တယ်အာဆရာ30လေးမှာဒီလိုရေးတယ်ခါရဖျားကိုတဲ့ကြောက်ရွံ့တော့သူတို့ပတ်လည်နိုင်အဲ့လေတိလားဖရာပြားကိုကြောက်ရွံ့တော့သူတို့ပတ်လိုက်လိုက်ကောင်းကင်တမန်တော်တို့ဒီတက်ချကယ်လို့ရှိကြတယ်ခရိယာတွေကိုကယ်လို့မလားဖရာကိုကြောက်တဲ့သူကိုကယ်လို့မလားကျန်တာတိကျကြရတယ်ကောင်းကင်တမန်တော်တို့ဒီတဲ့ဖရာပြားကိုကြောက်ရွံ့တော့သူတို့ပတ်လိုက်လိုက်တက်ချပြီးမှလုပ်လေကယ်လို့ဒါဆိုရင်ဖရာကိုကြောက်ရွံ့တဲ့တတိယမှာဆာလန်ကျမပဲကြီးတယ်ဖျားကိုဖရမဖျားကိုကြောက်ရွံ့နေလမ်းခီးတော်လို့နိုင်လိုက်သွားတော့လို့ရှင်များတို့ဒီနေရာရှိအဲဆိုရင်ဖျားကိုကြောက်ချင်းရဲ့လက္ခဏာပါလဲဆိုရင်ဖျားလမ်းခီးတော်ပါလေသွားလာတတ်ရှင်ပြန်ရောက်ကြဟမ်ကြောက်လို့ထင်တာပဲအဲ့တော့တတိပြောရရင်ပါလဲဆိုရင်ကောင်းကင်တမန်ဆိုတာကျွန်တော်ခိုင်နိုင်မလို့ပြပြမလားကောင်းကင်တမန်ဆိုတာအစေခံနိုင်ဝိညာဉ်ဖြစ်တယ်လေကျွန်တော်တို့ခိုင်နိုင်မလို့ကျွန်တော်နှုတ်ထဲကနေဖခင်ရဲ့စကားထွက်လာလို့သူတို့ကြားရတယ်ကျွန်တော်နှုတ်ထဲကနေဖခင်ကပြောတာကိုသူတို့ကြားတယ်သူတို့လုံလားလုံကျွန်တော်စကားကိုသူနားမထောင်ဖခင်ရဲ့စကားပြောတာဒါဆိုကျွန်တော်နှုတ်ထဲကဖခင်စကားမထွက်လာမယ်လို့ကိုယ့်ကိုရှောက်ခိုင်းတောက်ခိုင်းတောက်ခိုင်းခိုင်းသူတို့လုံလားဘယ်ရခိုင်းကြီးမလို့ကောင်းကင်တမန်ဟာဘုရားရဲ့အကျွေးမဲ့စီမံခန့်ခွဲလို့ဟောမှာဘုံခံတယ်တူဖြစ်တယ်ကျွန်တော်တို့စီမံခန့်ခွဲတိုင်းကျွန်တော်လုပ်လို့ရအဲ့တော့ဘုပ္ပတော်လုံးနားလေဟာမှာကထာဝရဘုရားရဲ့ကောင်းကင်တမန်တွေဟာဘသူ့ကိုတတ်ချက်ပြလို့လဲဆိုရင်ဘုရားကိုကြောက်ရွံ့တယ်တတိယပြောရင်ဘုရားရဲ့အကျံစီဘုရားရဲ့လမ်းထဲမှာသွားလာမျိုးတော့သူတွေကဘုရားကကောင်းကင်တမန်တွေကိုခွဲခံတာဘလို့ဘုလဲတတ်ချက်ကြလို့ဒါဆိုမကြောက်ရင်အဲ့ဒီပြီးတော့ခံစားမှာကံစားဒီလိုလေအဲ့တော့လူကဆန်းကားမှာကျွန်တော်တို့နော်ပြောက်တော့တာတော့ကျွန်တော်ပြန်ကြည့်ရအောင်ဒီမှာဒီမှာကြည့်မယ်ဆိုရင်အငယ်ဆက်နေတာတားမြင်ကြည့်တဲ့အဖတ်တော်သွားရင်အဖကျွန်တော်ရလိုက်တော့အမွေဥစ္စာကိုဝေ၍ပေးပါဟုတောင်းပန်ခြင်းအဖဒီဥစ္စာတောင်းကိုဝေတားလို့အားပေးလေချိုးတော့များမကြတော့တားနေတဲ့ဒီဥစ္စာများကိုတင်းယူ၍
ဖျားသားတွေကလောကထဲမှာဘာမှရှိလဲ အဆာမရှိဘူး ညမောက်ကိုယ်ထဲမှာပဲရှိတယ်
Sini nak komi, tu kau nak ulo, di tu yang ni ni apa nak pinan? Orang balu balu soye ni, juga tu kau bahagia apa pinan ni kerja tu balu dia semua babi lo asin kaya, dia semua balu balu. Abi mana ni balu apa? Amui kah? Aku balu ni apa? Dia cahaya kan? Bi cahaya lah. Aku tu cahaya tu. Cahaya kan? Tapi ye ini ya buih dua orang ni. China ni tapi ye tapi ni ni tuga sini ni. Amerika pun ada tiga siman, tapi ni tuga tu sini kan dia. Plus mana tu? Buih dua pi masih ada. Eh, pi mana tuga balu apa? What jawa? Ajar le? China ni mah, kalau China ni mah, what sudah sekarang ni dari tahun. Ajar le tu Israel ni mana what and don't. Walaupun jualan bisnes China dah, tiada di China mah, ni jual asal lu betul mana? Asal lu buat apa le? Ni jual, macam siapa? Orang aku, apa yang dah aku, terchalu sih mah tuah bi asyik kana orang mah terlalu asyik cina suri, aku asyik kana balu ada sih lo, buat cawan ni dulu. Asal tu balik ni sesama ni asal ni jual ni yang ni tu sesama, betul ya? Ini ni amat tu jele ya. Ari yang ini tuah lop lop sana ya. Yang mau kau ni tuah kini kuat lagi soye. Loka yang ini jujur ini sih ini betul juga. Nyam. Ini tengok tu dia meba. Piye sekarang? Piye si makan orang amat deh. Wong kan ni dekat. Piye yang mau kau ni tuah lagi soye. Ah, yang mau kau kan zah. Ini lo piye worship tu kan? Yang mau kau kan zah. Jono piye jauh mah? Yang mau kau kan zah ni. Mau kau kerja soye mana? Piyajama ni mahu lakukan zahir, apabila lulus kalau menjadi dia emosi sendiri. Semua ni mahu lakukan zahir jenis sura, dikehendak dia terdalam hati dan dalam tangan mukjizat sendiri. Amin. Macam ni dia piyaz gaya si makan kau mukam, dia nak piyaz gaya, apa piyaz gaya cawi, apa piyaz si makan kau mukam sendiri dia wong kami kau mukjizat. Tadi yang dia ni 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 yang ni apa pun berjaya, macam apa? Loka yang ni yang mula ni tu tuan apa tu? Aku lah, apa ini wira ti kerja buat ni tanga, si ni apa buat ni tu saya buat tu, tuan ni yang mula ni malu orang ni, betul. Tapi cuma pihak ni buat orang, pihak ni mula orang buat orang, tu si masih hamba ni tu, kiri buat tu, loka yang ni yang mula ni lain betul. Betul tak? Pihak tak yang paling ni, apa lo? Pada orang kokok cecok, ni lah. Ile, aku sa, kau mau kalah bapa ni, buruk orang lagi, tanggulah banyak, ha? Aku lo apa macam ni? Gua masak saja sih lah, sih deh, tu masak saja sih lah, sih tu, sih lah, gua sana sih, macam ni, saji. Orang gua sura ni, ni loka yang suru le suye, gua sa sura loka dari cengke pihak dari ni masanya sa sa suru. Kerana mana? Wakar ini juga ia sini. Wasa sura loka dari cahaya tiada lagi yang betul sahnya ini juga ia bersuara. Kadang loki kita macam ni, loka neta sahnya ia ni dia apa pun sini macam ni juga. Loka kita mana ia, loka kita tinggi ia aku tinggi ni di sini di bawah sini ni, di bawah sini ni. Lokar masuk kamar, difasih. Mak kreator difasih nanti saya muncul. Lokar tak kerja lagi ni, ini kerja ni dia mah. Lokar ye santam macam tu ni, kata si ni dia dah mesti bongji ni. Kalau wasa sah ni, cakap dah lepas itu ada wasa sahaja mada berjat. Luka senaga sahaja mada berjat masamu. Ini kerja ni apa? Sarah mana tu aku tu lah terbocor. Tuh bufir ni baru soalnya ni. Wasa mana? Wasa bufir. Bila dia tu, wasa macam mana? Siapa tu? Loka bulan, loka naik si dua yang bulan, macam siapa? Macam mana tu? Kali cinta sesuatu, wasa sahaja. Kalau tuah sahaja macam tu, siapa yang cima? Tu sahaja apa dia sih? Angin satu ni mah, toka dia ni. Tu asam silau, dia sah sah masala yang kau mana lu? Tu ini ni, kain tu tu ke mah? Teriku mana? Ha?
你在忙哪个病毒流吗？冇。那哪里能不打呢？比你妈妈拉稀个，那比啊病毒，那病毒多咩？怎么讲？英语吧，那英语有啲嘢 ，he came to himself。He came to himself. I did that. To go to Pian Tuiba. To Balesa, Pian Padilla. He came to himself. Not be a chandari. Not be a mamma's who lived in she a sea country at any time. But look at Nagadima to be a woman at Tonga. Ama, Pisha, the next other with the Nimia and Nala. But you know what's up?ซาเจมันแล้วนั่นมีอะไรซาบิทุกตัวมีอะไรจากที่มาจากนั้นเจอเปลี่ยวตัวตาเปลี่ยวตัวตาจากนั้นยังมาบาดเปลี่ยวบาดเลยพี่ตาหน้ามันตีเรื่องมันหมดเลยตุ้งหลังตีละเจ้าจ้าละเจ้าจ้าเลยบาลูมันเปลี่ยนเลยตุ้งเจ้าจะยังไม่รู้เรื่องหรอกทำไมอักขูหรอตุ้งตรียาเพราะเจ้าสัญญาบาดเปลี่ยว he lost his identity ตุ้งเย่ identity เปลี่ยวตัวหาประตูตาเลยสุดไอเดียเลยเจ้าตัวแต่แกรู้ตัวหาอัตยิ่งชีพภาพเหตุตาแต่แกรู้ตัวหาฉันตาจุวารีภาพเหตุตาแต่แกรู้ตัวหาสิ่งการช่วยยานินเนี่ยมันจะมาเยี่ยมเยี่ยมได้เหตุตาอะกูรับเจ้าตัวละอะกูมาตุเรียตุเปียวเลยอะกูน้าไปเองเนี่ยข้าซาโร่ตุนารุบีว่าตัวสายใจงามว่าอีพีเนี่ยที่เราพักกันอะกูมาตุเรียน้าที่พี่มาพานักขยันเสียจ้าวชีเดน้าพาสิมาชีเดสิ่งการเอาว่าดีเจมก้าพร้อมเลยซาซาตุสายสักการ์เมื่อสักครู่ทุกท่านเราสิการช่วยยานี่ตะกี้เลี้ยงจะเราลุกได้ไล่ไปที่ไหนกันล่ะมันไล่กับผู้มันทำอะไรเต็มที่ไอ้เนี่ยมันหลอดเองเจ้าตัวเขาไม่ได้มาเลี้ยงไล่ไปโดนจุ้ยจุ้ยมันไปที่ไหนไม่รู้ช่วยกันเลิกชนะเลิกกันมาเมษาแล้วต้องเลิกกันมาเลยช่วยมีช่างอะไรช่วยทั้งเราจะยิ่งเราดูไปเลยไหนเจ้าเรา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 สุดหรอเจ้าผู้พี่อาจารย์เจ้าผู้ไอ้ที่วิ่งออกจากตัวตาใช่ไหมเนี่ยมีอะเราดีต่างหากสิการช่วยยามิชิตุมาชิเดียก็สามารถมีประมาณอีกว่าสามูสามเดือนแรกชิเดชินจ้าโรมาตุกุตุดีอะไรงาปิโรตามคนอันนี้พยายามพิจารณาโลกายนิยูเจเนมาตัวมีพิโรนิเดคาใจคาลิใจเอ็มแดมาจีกุเอเรชินยับโรมาพยายามตัวเราเนี่ยตุกุตุดีมีมันงาดูนิยูเจเนพัฒนาในตัวมันงาแฟชั่นเนี่ยงาปงจีเนี่ยพยายตานาพี่เขาไม่ได้พยายามตานาพยายามอุ้ยกันตานาพี่ช่วยเช็คขนาดบ้านไม่รู้งานดีเนี่ยมาลาบีดูข่าวมั้งจุดสินะไอ้พี่ก็บ้าพี่ก็ไล่มาขอเลยขาลิจันนี่จุดนั้นดูข่าวมั้งจุดนั้นนามาพยายามไม่ชิบอยู่ขันซาจงมั้งบ้านไม่รู้พยายามไอ้เชียงดีพิมพ์จะมาจงมั้งมาเกี่ยวมั้งพยายามชิบมั้งจะเจอเส้นทางบาปีโนผีกันได้บ่พอขอรู้ไหมยังตุ๊ดดูข้าไม่ยอมเชื่อตุ๊กูตุ๊กแกมีชาวไปด้วยใช่ไหมมองตุ๊กเปลี่ยวเปลี่ยวเข็มมันตีมันมองเออดูข้าไม่ยอมเข็มมาผีไล่คอยตุ๊กเอ็นจะไล่มันไล่กูไปแล้วตุ๊กยังไม่มีเปลี่ยนบุญรู้อันมาเลยตุ๊กตีกูถ้าอยากผีก็มาลูกอะไรสิหนีได้ตุ๊กตาเปลี่ยนนามเองแล้วกูมาลูกอะไรสิเนี่ยยอมตาทุกข์ใครอยากได้ใช่ไหมพี่นามาเวจรรย์ทุกข์ใครอยากได้ใช่ไหมขั้นที่เจ้พี่อาการน่าเชื่อหน่อยเนี่ยเลยไอ้ที่ใช่ไหมพี่อาเองมาจากใจกูจรรย์รู้มาขันใจกันใช่ไหมพี่อาการจรรย์รู้มาเชื่อหรือเปล่าพี่อาการไอ้ที่ใช่ไหมจรรย์รู้กูเกลัยจรรย์รู้กูผีไปเลยจรรย์รู้กูมาจากอะไรจรรย์รู้เองเนี่ยยังไม่รู้เรื่องจรรย์รู้ของใครยังไม่รู้จรรย์รู้มาอยู่ในเรื่องใช่ไหมพี่อาการอะไรไล่กูไปเลยเนี่ยสิ่งที่ยังไม่รู้สำหรับพี่อาการจิตจินนาจินเนี่ยนาจินจินเนี่ยว่าจินเลจินนาเรนนาเรนนาตาวเต้กุญจิมเป็นแม่ตุ้ดีเลยดีเชียงมากุญีราเทะมากุญีรากาตาวมันเกิดกุญจิมเลยอาเมนพระเจ้าเลยน้องได้ยาวว่าดีตรงนี้ไม่ชิลเลยสิที่ก็ลูกไปจินเนี่ยมาปูเล่ปูเล่สู้เล่สู้ยินเนี่ยนาเรนนาจินเนี่ยตาตัวอีมันจะให้มาวันเลวันเนี่ยเลยเห็นไหมดีลุนีเล่มาตาก็น้องได้ยามสวยอันนี้ดีแล้วหนูเว้ยพี่ก็บันเลยคนดีเลยพี่ไล่มาพบเห็นไหมพี่นี่วะ
ไอ้ขี้จ๋าเรามาตะดี้ยาบีเปลี่ยนแห่ได้ครับเนาะจ้าตาดูดีเลยฮ่าอภิโอจะมาပြောมั้ยนะจนเราก็บ่ผิดเนี่ยผิดเลยကျွန်တော်ကတားဖြစ်ခေါ်ခြင်းကမထိုက်တယ်မဟုတ်ဘူးအစီခံလုပ်ပါမယ်ဘာညာပေါ့အများကြီးတွေးတယ်တွေးပြီးတော့မှသူပြန်လှည့်သွားဆိုတော့နောက်တာဆိုတာပါလဲနောက်တာဆိုတာစိတ်နှလုံးထဲမှာပြောင်းလဲသွားတဲ့အတိုင်းခြေလမ်းတွေကိုပြန်လှည့်လိုက်ခြင်းဖြစ်တယ်အဲ့တော့ပြန်လှည့်တဲ့သူသွားတဲ့အခါမှာအဲ့ဒါသူလမ်းမှာအာအာပဲတော့ဆော့တွေးသွားတယ်ငါဖြစ်ငါတောင်းပါမယ်ငါတားမဟုတ်ဘူးငါအစီခံမယ်လုပ်တော့မယ်ဘာညာနဲ့သူပြောတယ်တခြားတာတွေကြီးတယ်ငါအငယ်ကျေမှာထား၍အဖတံကိုသွားလေ။သွား၍ဝေနေသောကအဖသည်သူ့ကိုမြင်လေတနာသောစိတ်ရှိနေ။ဆိုတော့အခုတားကအပြေကိုအရင်မြင်လားအပြေကတားကိုမြင်လား။အဲ့ဒါတေးကြတယ်။အဝေးရှိသေးတယ်အဲ့ဒါကျန်လာလို့ရတယ်။အဲ့တော့ဒီငါကပြန်လာတဲ့အခါမှာအရင်ကထွက်သွားတယ်လို့မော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 နဲ့မဟုတ်တော့ခေါင်းငယ်ဆက်ချလို့အဖေအိမ်ဝင်တော့သူလမ်းကြည့်တယ်ตาพี่วะเนี่ยพี่ညော်နေမှာတော့သူမညော်လဲတာဒါပေမဲ့အဖေကနေတိုင်းညော်အဝေးကြီးကနေလမ်းနေကျွန်တော်မြင်အောင်ကြည့်တာပေါ့ဖတ်သွားတော့ကတော့သူကကြောက်ကြောက်မောက်မောက်ပေါ့ဘာလို့သေးတာဟုတ်လားအမှန်ကန်လေဝိတ်ပြီးတော့ကဒါလည်းလမ်းပြန်ပြီးတော့ဘာခါလဲဖတ်သွားအခုတော့ဗါဆုပ်ပြတ်သက်ပိန်လေပြီးတော့ကြောက်တယ်ဘယ်သူမှမမှတ်မိဘူးဝါချန်နေပြန်လာတာအရင်လက်လာပြီးတော့လို့ရှိမှာနေပါလို့ပြန်လာဝတ်ချန်လေးပြန်လာ။အော်ဒီကောင်မွေးနေတာဆိုတော့ဆက်ပြတ်တက်ပြီးတော့ပြန်ရောက်လာမှာ။ဘယ်သူမှမမှတ်မှမဟုတ်ဘူး။ဒါဒီတစ်ထေးသားဆိုတော့ဘယ်သူမှထင်မှာမဟုတ်ဘူး။ဒါပေမဲ့ဘယ်သူမှမမှတ်မိရင်နေပါစေအဖေမှတ်မိ။အမေတင့်ကိုဘယ်သူမှအတိမမှပြုလဲ။အဖေအတိမပြုဘူး။အဲ့ဒါပြန်လာဘယ်လိုလဲ။အဖေစိတ်ထဲမှာကျွန်တော်စဉ်းစားကျွန်တော်အဲ့ဒီပညာမှဆိုတာမလုပ်ဘူးချက်စဉ်းစား။ညနေတော့ပညာပေးလိုက်မပါပါလားအေးချစ်တယ်လားအဲ့တူပြောတာကျွန်တော်သိချင်တယ်ကဲပြောကြအောင်ဒီလိုလာမှာကျွန်တော်အဲ့တော့ဒီသားကဒီလိုပြောရင်ကျွန်တော်အစီခံနေရာမှာထားပါလို့သူပြောတယ်လေကျွန်တော်ဆိုအေးဟုတ်တယ်ငါလည်းအဲ့ဒါစဉ်းစားနေတာလား၃လလောက်မင်းအချိုးကိုလည်းလည်းစောင့်ကြည့်လိုက်မဟုတ်ပြန်လေးတဲ့လည်းလောက်ပြန်မနေသေးဘူးတော့နေပြောမှာဒါပေမဲ့ဒီအဖေကလို့ပြောတနာတယ်တနာတယ်တနာတယ်နော်ပြီးတော့ဘာလုပ်လဲဆိုရင်ပြေးသွားတယ်ဘာလုပ်လဲပြေးသွားတာဘာလုပ်လဲပြေးသွားတာဂျူးထုံးစံမှာပြေးတယ်ဆိုတဲ့စကားလုံးကပုံမှန်ပေါ့ကျန်တာကပြေးတဲ့အချက်လက်တွေအများကြီးမရှိဘူးစက်ခဲပြေးတာကျွန်တော်ကပြောလို့ဘူးဒီပြေးပြေးတာတွေ့တယ်ဂျူးထုံးစံမှာလူကြီးကပြေးလေမရှိဘူးမြန်အောင်ကြည့်လေအဲ့လိုခါပါပပိုင်းနဲ့ပြေးတယ်ဘယ်လိုပုံပြတ်ပုံပြတ်အဲ့မှာတမတ်တိတ်ခါမဲ့လည်းလုပ်ဖြစ်တယ်မပြေးကြဘူးသူတို့။ဒါဆိုရင်ပြေးတယ်ဆိုရင်ဒီပြရပါလေဆိုရင်သူတို့ဒီတိတ်ခါကိုလုံးဝဒီမဆိုင်။ဒီကိစ္စနဲ့ပတ်သက်လာရင်တိတ်ခါကိုလုံးဝမစင်စားဘူး။ဆက်ပြပြေးတယ်။ပြေးတာကသူကပြေးရုံကတိတ်ခါမဲ့ရုံကမြောက်လာဖြစ်သွားတယ်။အစ်စ်ပဲမှတ်တယ်။ဘာဖြစ်လို့လဲ။ခရစ်တော်ကိုမြင်ချင်လို့ခရစ်တော်ကိုမြင်ရတယ်ဆိုရင်တိတ်ခါပါမှာပေါ့။โอเคအခုအဖေပြေးသွားတယ်အစ်ကိုပြောပါလေမသားပြန်လာတဲ့ဝမ်းမြောက်ခြင်းနဲ့ရှင်ငါရဲ့တိတ်ခါကဘာမှမဟုတ်တိတ်ခါကိုစွန့်ပစ်ဖို့ဝင်မလဲဘူးအဖေရအာမင်ဖေဟာတင်းတောင်တော့မြင်တဲ့ခါမှာသူ့ရဲ့တိတ်ခါကိုမငဲ့ဘဲနဲ့တင်းကိုကျူရဲဖေဟာဖြစ်တယ်အာမင်ပြောတဲ့သူ့ခင်ဗျာမှာပြောရှာပါလေသူဆွဆွအလွတ်ကျလာတယ်ဟာနော်ကျွန်တော်ကတားဖြစ်ကျွန်တော်ဖះရောက်လည်းပြမားတယ်အဖေကိုလည်းပြမားပါတယ်ကျွန်တော်ကတားဖြစ်ခေါ်ခြင်းကမခတ်တတ်မထိုက်တတ်ပါဘူးအစီကံမြန်မှာကျွန်တော်ထားပါစေအဖေတစ်ဆက်မှနားမလောက်အေးရတယ်ငါတော့မပြောနဲ့လည်းမပြောတော့နန်းနေတာကျွန်တော်စဉ်းစားကြည့်ဘလို့နန်းနေလဲငွေမှမငွေတဲ့ကိစ္စဘလို့နန်းနေလဲဒါပေမဲ့အဖေနှာခေါင်းထဲမှာအဲ့နဲ့မရဘူးနောင်တရတနာကသူ့အတွက်အိမ်တာငွေရအာမင်ဒီနေ့တဲ့အဖေစီကိုပြန်လာတဲ့အခါမှာအဖေမျက်မှောက်ပေါ်လည်းကိုပြန်လာတဲ့အခါမှာအဲ့ဒီတင့်မှာရှိတဲ့စစ်မှန်တဲ့နောက်လာရတဲ့ဟာအဖေရဲ့နှာခေါင်းထဲမှာအင်မတန်မိုးကြိုက်သွားတဲ့လားတင့်ကိုနမ်းဆဲဖြစ်နေတယ်အာမင်မျက်မှောက်ပေါ်နဲ့ကင်းကင်းပေါ်ပါအသက်ရှင်နေတဲ့ဒီကနေ့ပြန်လာလို့မောရင်တဲ့ဟာဝတ်နေမှာလုံးနေရအဲ့တော့ဝတ်ပိုင်ရှင်ဆိုတာဘယ်လဲတဲ့ဝတ်ပိုင်ရှင်ဆိုတာနတ်ဆိုးဒီလောကရဲ့ဒီမြတ်မှုတွေအားလုံးစီမံခန့်ခွဲနေတယ်ဆိုတာစာတန်ဖြစ်တယ်အဲ့တော့ဖျားသားဖြစ်ပြီးစာတန်ကိုစေခံတဲ့လူရှိလား
ရှိလားမရှိလားရှိတယ်အများကြီးပဲနဲ့ကျွန်တော်မရှိဘူးရှိတယ်ဘုရားပါတယ်ပါတယ်ဖခင်တော့ဖခင်သားပဲတားတော့ဖခင်သားပဲဒါပေမဲ့အဖအဲ့မျက်မှောက်တော်ထဲမှာမနေပဲနဲ့အဖအဲ့စီမံခန့်ခွဲမှုအပြင်းကိုထွက်သွားတဲ့ခါမှာဆောဆောဝတ်ပိုင်ရှင်ရဲ့အစီကိုခံတဲ့တားလို့ပဲစာရဲအစီကိုခံနေတဲ့ဖခင်သားတွေတပုံချင်းရှိတယ်တချို့တွေကတော့တားမရလို့ပြက်စီးသွားတယ်လို့ရှိတယ်ဒါပေမဲ့မှတ်သားပါတေလည်းသားကြီးနေပဲတည်သွားမှာပဲဒါပေမဲ့စင်းစင်းရဲ့ရဲ့တည်ရမှာပေါ့တကယ်ဒီသားပြန်မလာခဲ့စဉ်းစားကြည့်ပါဘယ်လိုတည်မလဲစင်းစင်းရဲ့တည်မှာတိတ်ခါမဲ့တည်မှာသားမဖြစ်ခဲ့တည်သွားတာမှာပေါ့အဖေအိမ်မှာနေရင်အဖေသားအဖေအိမ်မှာမနေရောအဖေသားပါပဲဒါပေမဲ့ဘာလို့ပွာသွားလဲအဖေအိမ်မှာနေရင်တော့ကျွေသွားတာပေါ့တည်တည်တာပေါ့အသေးရှိတာပေါ့ဂုံရှိတာပေါ့အစေခံကျွေရနေနေရတာပေါ့ဒါပေမဲ့အဖေအိမ်ရဲ့အပြင်မှာနေကျင်တဲ့နေရာမှာဝေးစွာတော့ဒီမှာနေတော့စင်စင်ရဲရဲငငမှုတော့ဆုပ်ဆုပ်ပြက်ပြက်အသေးမရှိပဲနဲ့ဒီမှာဒုက္ခရောက်တယ်။တည်ရင်လည်းအဲ့တိုင်းပဲတည်ကောင်းမှဖြစ်တယ်။ဒီနေ့ခရိယတော်တော်များများကဖခင်ရဲ့မျက်မှောက်ပေါ်မှာမနေပဲနဲ့ကိုနေချင်လို့နေရင်လည်းအဲ့ဒီလိုတိတ်ခါမဲ့စင်စင်ရဲရဲနဲ့တည်သွားကြတဲ့ဘုရားသားတွေတပုံကြီးရှိတယ်။ဒီနေ့တင်းနေချင်လို့ဘုရားလုံးမတွေ့စေချင်ဘူး။အဲ့တော့ဘုရားကဘာလုပ်မလဲ။ငါသားပြက်လာတယ်ငါဆောက်။အပြက်ရောက်လာတဲ့ခါကျတော့ကျွန်တော်ဆောဆောပြောလို့ပညာပေးအစီအစဉ်တွေလည်းရှိတယ်။ဟုတ်ကဲ့။အဲဒါဝင်သွားတဲ့ခါမှာဒီပါလို့လေ။အငယ်၂၂မှာအဖကမြတ်တော်ဝတ်လုံးကိုယူခဲ့၍သူ့ကိုချုပ်ရတယ်။ဒီလိုမပြောဘူးလား။တားရင်ဘေးဘေးခန်းထဲမှာအဝတ်တွေရှိတယ်။တော်တော်တွားယူဝင်လိုက်ပြောလား။မပြောဘူး။ဘလို့ခိုင်းလဲ။အစီအကံကိုခိုင်းတာဝတ်ယူလာခဲ့၊လက်ဆွတ်ယူလာခဲ့၊ခြေနေယူလာခဲ့။သူ့တစ်ခုမှလို့ဆရာမလို့တော့ဘူးအခုအစိကံချွေရည်ရပြန်ပြီးပြုစုခြင်းကိုပြန်ခံရချက်ချင်းဆိုလို့ပြောတော့အာမင်အဲ့တော့ဒီနေ့ဖခင်ရဲ့မြောက်ပေါ်မှာနေတဲ့ခါဖခင်ရဲ့ကြီးစုကိုလည်းလှူဆောင်ပေးမှုကိုအကျွမ်းမဲ့အပြည့်ဝပြန်မိခံစားဘာပဲလို့လဲဆိုရင်စစ်မှန်ရဲ့နောက်ကနောက်တစ်ခါကျစစ်မှန်ရဲ့နောက်ကဆိုရင်မချိုးပဲဘယ်လိုမှမရဘူးအဲ့တော့ကျွန်တော်တို့ကကြောမှာနောက်တစ်ခါတော့မှတ်ထားလိုက်မာရင်မိုင်းခင်ဗျားနဲ့ရှင်ပြီးတော့ကောင်းပါဦးလို့စဉ်းစားနေတာ။အဲ့ကျွန်တော်မြင်တဲ့ကျွန်တော်ရဲ့ចောင်းသားတွေကိုကျွန်တော်ပြောလို့ရှိတဲ့စကားရှိတယ်။မာလီနာလီပဲ။ဘာလဲ?မာလီနာလီ။အဲ့ကြာကြမိုင်း?ကြာကြနာပဲ။ဒီဘောပေါ့။အဲ့ဒီနေ့အခုမျက်မှောက်တော်ရဲကနေမျက်မှောက်တော်ရဲမှာနေတဲ့ဟလာအဖေရဲ့စီမံခန့်ခွဲမှုကိုမခံချင်ပဲနဲ့ကို့စီမံခန့်ခွဲမှုကို့လိုဆန္ဒနဲ့အသက်ရှင်နေလို့မျက်မှောက်တော်ရဲ့အပြင်ကိုဖတ်သွားပြီးတော့စုပ်ပြတ်တတ်ပြီးမှနောင်တစစ်မှန်နဲ့ပြန်ရောက်လာတဲ့အခါမှာသူဟာအဖရဲ့အိမ်မှာအစိကချွေရည်ရဲ့ပြန်လဲပြုစုခြင်းကိုခံရတဲ့သားဖြစ်တယ်။ဒီနေ့ကျွန်တော်တစ်ခါလေးကြိုက်မျက်မှောက်တော်အပြင်ကိုကို့စိတ်နဲ့ကိုဖတ်သွားခဲ့တဲ့အချိန်ရှိတယ်။မစုပ်ပြတ်ခင်ပြန်လာပါ။အာမင်။ဒီဟာကဘုရားဘာလို့ဒီကြောင်းရောက်ဒီထဲမှာတည့်တာလဲ။ကျွန်တော်တို့ဘုရားဘလောက်ချစ်လဲဆိုရင်ဘယ်နည်းလမ်းနဲ့ကျွန်တော်တို့ကိုဘုရားပြန်ခေါ်လဲဆိုတာ။ပြီးရင်သူ့လိုမျိုးဝတ်ကြောင်းတဲ့ဘဝကိုမရောက်ခင်မှာပြန်လှည့်လို့ရသတိပေးခြင်းနဲ့ထဲ့ထားတယ်။အာမင်။ဘယ်ဖခင်ကကိုသားမျိုးဆုတ်ပြတ်တော်သွားတဲ့အချိန်မဖြစ်စေချင်ဘူး။အဲ့တော့မဆုတ်ပြတ်ခင်ပြန်လာစေချင်။အဲ့ဒီလေဒီဆက်ဆံရေးကိုပြန်ဆက်။ဒီအဖေနဲ့သားလို့ပြောတာကောတားကိုအဖေကသူ့ရဲ့အမွေကိုတော့ပေးချင်တာဖြစ်တယ်။ဒါပေမဲ့အဖေအိမ်မှာမနေဘဲနဲ့တော့အမွေခံစားမှုအချမ်းနဲ့မတော်ဘူးအစီအခံများအဲ့တော့အမွေခံသားဖြစ်ဖို့ဆိုရင်ဒီမှာနေရမယ်ဖေးအိမ်မှာနေပါအဖေအိမ်မှာနေတဲ့အမပင်ပန်းစရာမရှိအစီအခံချွင်နေတဲ့ပြုစုခြင်းကိုခံရတော့ဖြစ်တဲ့ပြီးရင်အဖေရဲ့စီမံကဘာဘောမှာဝန်ခံခြင်းအဖြစ်ပြီးပြီးအဖေရဲ့ဇယိလက္ခဏာတာရီတာရီကြီးထွားပြုတတ်ခြင်းကိုခံရတယ်တနေ့တစ်ချိန်ကြာအဖေကသူ့ရဲ့လုပ်ငန်းတွေကိုအဲ့လိုကြီးထွားလာတဲ့ရင့်ကျက်တဲ့တာလက်တွေကိုအပ်တဲ့ခါမှာသူဟာအမွေခံသားအာမင်မြတ်မတော်ရဲ့မှာမနေတဲ့တာအွေခံသားလို့ဖြစ်တယ်။ဒါကဒီကျွန်တော်ရဲ့တက်တာကမြတ်မတော်ရဲ့မှာအဖေရဲ့စီမံခန့်ခွဲမှုကိုဝင်ပြီးအစီအကချွေရနဲ့ပြားရဲ့ပြုစုခြင်းကျေးဇူးရမှာနေခြင်းအဖြစ်မြေခံသားဖြစ်ဖို့စင်ကြဖို့ပြန်လာရရှိတဲ့ဒါကစကားပြောတယ်။အာမင်